မောင်သားချိုသည်မောင်သားချိုအမည်ဖြင့်စာအုပ်ပေါင်း35အုပ်ထုတ်ဝေခဲ့ပြီးချက်ခွန်ချန်ကုန်းအမည်ဖြင့်စာအုပ်ပေါင်းအုပ်ရည်30အားရေးသားထုတ်ဝေခဲ့ပါတယ်ရှင်။ရန်ကုန်တက္ကသိုလ်ဒေသကောလိပ်နှင့်ဒုသားများကောလိပ်နိုင်ငံများဘာသာတက္ကသိုလ်မိထ္ထီလာတက္ကသိုလ်ဟင်္ဒရတက္ကသိုလ်ပညာရေးတက္ကသိုလ်တောင်ကုတ်ဒီဂရီကောလိပ်တို့၌ပါမောက္ခဌာနမှူးရာလူဖြင့်တာဝန်ထမ်းဆောင်ခဲ့ပါတယ်ရှင်။ဆက်ရတယ်2009ခုနှစ်တွင်လည်းသမီးဖတ်ဖို့စာအုပ်ဖြင့်ထွန်းဖောင်ဒေးရှင်းစာပေစုကိုရရှိခဲ့ပြီး၎င်းစာအုပ်ပါအကြိမ်30နီးပါးရိုက်နှိပ်ထုတ်ဝေခဲ့ပါတယ်ရှင်။ဆက်ရတယ်ထိုင်းနိုင်ငံမလေးရှားနိုင်ငံစင်ကာပူနိုင်ငံကမ္ဘောဒီးယားနိုင်ငံဂျပန်နိုင်ငံဩစတြေးလျနိုင်ငံများသို့စာပေခရီးသွားရောက်ခဲ့ပါတယ်ရှင်။ယခုအချိန်တွင်ဆရာသည်7နှစ်ကြာနေတဲ့သတင်းစာ၏ပင်နိုင်စာရေးဆရာအဖြစ်စာပေများရေးသားလျက်ရှိပါတယ်ရှင်။သို့ဖြစ်ပါ၍ဆရာမောင်သားချုံမှပြောင်းကြစို့ခေါင်းစဉ်ဖြင့်စာပေရတတုတ္တများကိုဟောပြောပေးပါရန်အတွက်လေးစားစွာဖိတ်ကြားအပ်ပါတယ်ရှင်။မိရတော့နည်းနည်းလေးများသလားမသိဘူးတို့တော့ရပါတယ်နော်ရပါတယ်မိချွန်းတာနည်းနည်းများလားမသိဘူးကျွန်တော်ရုပ်ရှင်မင်းသားတွေကိုဖြစ်နေတာမသိဘူးနည်းနည်းလေးအောက်ကပေးတက်ကူမြင်ရပါတယ်ကျွန်တော်မိအဆင်ပြေပါတယ်တို့တော့နည်းနည်းလေးလင်းတဲ့အတွက်နေရထိုင်ရတာနည်းနည်းခက်တာပေါ့ကျောင်းဆရာဆိုတော့လေကျောင်းဆရာတွေကရုပ်ရှင်မင်းသားမဟုတ်ပါဘူးအဲ့တော့ကျွန်တော်မိတွေထုံးထားတဲ့အခါကျတော့ကျွန်တော်ကကျောင်းဆရာစီပျောက်ပြီးတော့ကျွန်တော်ကပိုင်ဖြိုးသွင်းနေပဲတွေ့ရမလို့ဘာလို့ဆောင်တာချွေးနော်မင်္ဂလာရှိတဲ့မြတ်ကျမ်းဖြစ်ပါစေလို့ဆုတောင်းပါတယ်မောင်တာချူဆိုတဲ့ကောင်ဟာကျောင်းဆရာတယောက်ပါအောက်မှာကျွန်တော်ထက်အသက်အရွယ်ဂုံအရှင်ဝါကြီးတဲ့ဆရာကြီးဆရာမကြီးတွေရှိနေတာကျွန်တော်အကဲခတ်မိပါတယ်ရှေ့မှာထိုင်နေတဲ့ဆရာကြီးတွေဆိုရင်လားအကောရခံဆရာကြီးတွေထင်ပါရဲ့ကျွန်တော်ထက်အသက်အရွယ်တွေရောဂုံတွေရောကြီးမှာပေါ့ကျွန်တော်ကလည်းကျောင်းဆရာပါပဲကျွန်တော်နှစ်33နှစ်ကျောင်းဆရာဘဝနဲ့ကျင်းလဲပါတယ်1985မှာနီးပြဆရာပေါက်စလေးပေါ့အငိမ့်စားယူတာကတော့မနှစ်ကလောက်လာပါလားကျွန်တော်လည်းပြည့်သွားပြီတောင်ကုတ်တက္ကသိုလ်မှာမြန်မာသာပါမောက္ခဌာနမှုဘဝနဲ့ကျွန်တော်အသက်မပြည့်ခင်မှာပဲစိုးယူပြီးတော့ကျွန်တော်လျှောက်သွားတယ်ကျွန်တော်လျှောက်သွားတာတော့နိုင်ငံခြားပညာကျွန်တော်သွားပါတယ်သွားတဲ့အတွက်ကျွန်တော်ကဝန်ထမ်းဘဝနဲ့ကျွန်တော်နဲ့တိတ်မကိုက်ဘူးကျွန်တော်ပြဿနာဖြစ်နေတယ်မောင်တာချိုဒီအဝေးကြီးသွားပါတယ်ဂျပန်လည်းသွားကျင်သွားမှာပေါ့ကျွန်တော်တောင်ကိုရီးယားလည်းသွားကျင်သွားမှာပေါ့ဩစတြေးလျလည်းသွားကျင်သွားတာပေါ့ဒီပြဝန်ထမ်းနဲ့ကျွန်တော်နဲ့တိတ်မကိုက်ဘူးဖြစ်သွားတော့33နှစ်ကြာတယ်တက္ကသိုလ်မှာလူရင်းတန်းနဲ့နောက်တော့ခရစ်ပန်ပြီးတော့ကျွန်တော်အလုပ်ကနေပြီးတော့စောစီးသွားပြီအငိမ့်စားယူပါတယ်ဆရာဆရာမတို့ခင်ဗျလေးစားပါတယ်အထကငါနာမည်ကျော်ကျောင်းအနုပညာရှင်တွေထွက်တဲ့ကျောင်းဆရာမကြီးလည်းခုနတက်စကားပြောတယ်နော်ဆရာမကြီးဒေါ်ခင်အေးထင်တယ်နော်ဆရာမကြီးပြောလိုက်တာကျောင်းဆရာမကြီးနဲ့မတူတော်တော်လဲနဲ့တော်တော်နဲ့ပြောလိုက်တာတခါလေပြောချလိုက်တာစကားပြောတာနဲ့မတူဘူး rapper တွေအတိုင်းပဲတစ်ချက်ဆိုသလိုပဲစံနေနေလို့ကျွန်တော်မလဲဘူးဆရာမကြီးမှတ်တာပြောလိုက်တာတော်တော်နဲ့နော်ဆရာမကြီးဒေါ်ခင်အေးလို့ပြောပါတယ်ဗျကျွန်တော်စုံစမ်းပါတယ်ဒီကျောင်းဆရာမကြီးကဘယ်ရတော့ဟိုဘကန်နော်ဆရာမဟုတ်လားအုတ်ရှိပင်ဘက်ကနော်ပြောတယ်ကျွန်တော်တို့အဲ့ဘက်မှာအယိုးထိုးမှုဆရာတွေရှိတာလည်းပြောတယ်နော်စီမံလေးပြောက်တယ်ဆိုလားမိုက်တာရှောက်တောင်ပြောရင်တန်းလာတယ်တတိယလို့အထက်ကငါပြည်မြို့တရေခစ်တရားတမိုင်းဝင်မြို့ကြီးပေါ့မြန်မာနိုင်ငံမှာတော့ပကံခစ်ပြီးရင်သူ့ထက်စောတာပြူခစ်ပေါ့ဗျာဆရာမတို့ကိုသိပါတယ်မြန်မာတမိုင်းကိုလေ့လာတဲ့အခါကျတော့ပကံခစ်ကိုအစောဆုံးလို့ပြောကြတာ17ရာစုဆိုတော့အခု21ရာစုဆိုတော့10ရာစုပေါ်ပါတယ်ဗျအကျဉ်းကြီးပေါ့ကျွန်တော်တမိုင်းဆရာမဟုတ်ပါဘူးဗကံခစ်ပြီး17ရာစုအခု2020ဆိုတော့ 21st century 21ရာစု1000กว่าတာပေါ့ဆရာမကြီးတို့ပြောကြတော့ပြူခစ်ဆိုတော့ဗကံရဲ့အရှိကိုတော့ထပ်ကြသေးလေ1000မိုက်ပါတယ်နော်နှစ်ဆပေါ့ဗျာအခုလက်ရှိအုပ်စိုးနေတဲ့တမလာကြီးဦးဝင်းမြင့်တို့နိုင်ငံတော်ကြံပေးပုဂ္ဂိုလ်ဒေါ်ဆန်းစုကြည်တို့ရှိတဲ့ခေတ်နဲ့အနော်ထာမင်းနဲ့အနော်ထာမင်းစောတို့ကျန်စစ်သားတို့တွေက1000အဲ့ဒီအနော်ထာမင်းစောတို့ကျန်စစ်သားတို့နဲ့ဟိုးပြူခင်းနေရ1000
မြန်မာသမိုင်းဒီ2000ပေါ့ပြူမြို့3မြို့ရှိတယ်လို့ကျွန်တော်သိပါတယ်ကျွန်တော်မြန်မာသားပေါမောက်ခပါဗျသမိုင်းတော့မပြောပါဘူးကျွန်တော်သို့တော့နည်းနည်းလေးသိတယ်ကျွန်တော်နည်းနည်းလေးသိတာလို့ဆရာမကြီးတို့ဗမာနိုင်ငံမှာပကံမတကင်းကပြူမြို့3မြို့ရှိခဲ့တယ်တစ်ကတော့တည်ခက်တရားဒီနာပဲမိုက်တယ်နှစ်ကတော့ဘယ်လဲဗျတောင်မင်းကြီးနဲ့မကွေးကြားတွေကဗာလဲဗျဗိတ်တလုံးမြို့ဟောင်းဟာဥဒ္ဒချူလျှောက်သွားခဲ့တဲ့မြို့တွေပေါ့တတိယဘယ်မြို့လဲဗျရွှေဘိုသွားတဲ့လမ်းမှာမန္တလေးကနေသခိုင်းကိုကြော်ပြီးတော့ရွှေဘိုကိုကျွန်တော်မနေ့ကမှပြန်လာတာကျွန်တော်ရွှေဘိုကိုသွားတော့ရွှေဘိုမရောက်ခင်မှာညာဘက်ကိုချိုးရင်ဗာလဲဗျဟန်လင်းတင်းငိမ့်မျိုးရှိသေးတယ်ပြူခစ်ကအလောင်းတွေပြုတ်ထားတာရိုးလေးတွေနဲ့ကျွန်တော်ဓာတ်ပုံရိုက်ခဲ့တယ်နော်ဆရာမတို့ကျွန်တော်သစ္စာစကားပါကျွန်တော်ဓာတ်ပုံရိုက်ခဲ့တယ်မြေအောက်မှာရှိတဲ့မြို့ကတော့သူ့မြို့ပေါ့တရေခစ်တရားမှာအလောင်းတွေပါလိရှာလို့မရပါဘူးကျွန်တော်တို့တခြားအထောက်ထားပေါ့မကွေးနားနဲ့တောင်ကြီးနားကဗိတ်တလုံးမှာလည်းအလောင်းတွေပါလိမတွေ့ပါဘူးရွှေဘိုနားကဟန်လင်းမှာတော့လွန်ခဲ့သောနှစ်ပေါင်း2000လောက်ကနေခဲ့သွားတဲ့ပြူတိုင်းရင်းသားတွေရဲ့အလောင်းတွေကိုကျွန်တော်တို့အယိုးစုတွေတွေ့ရတယ်ခေါ်လားဗျာကျွန်တော်ကြည့်ခဲ့တဲ့ဟာပဲဆရာမတို့ရဲ့ကျွန်တော်ဘာကိုပြောချင်တာလဲပြည်သည်တာမန်မဟုတ်ပါဘူးပကံမတိုင်ကြီးတွေကပြူခက်မာတွေကထင်ရှားခဲ့တဲ့တေခစ်တရားမြို့ဟောင်းဒီတာဆွေတဲ့မောင်တာဆွေဒီဒေတာကိုဖြစ်ပါတယ်ပြည်ကိုကျွန်တော်မကြရောက်ပါတယ်တစ်နှစ်မှာကျွန်တော်မရောက်တဲ့နှစ်ရလို့မရှိပါဘူးကျွန်တော်ပြည်တက်ကတော်မှာပါမောက်ခကျုပ်လှုပ်သွားတဲ့ဆရာကြီးဦးမြဝင်းရေနံကျောင်းသားကြီးလူရင်းနေပါဗျပြည်တက်ကတော်မှာခုမြန်မာသာဌာနမှာပါမောက်ခလုပ်နေတဲ့ဒေါက်တာခင်မာဝေညီမလေးလူခင်ပါတယ်ဗျမချစ်တဲ့တို့မြွာကြီးကြောက်လို့ကျွန်တော်အားသေးလို့ပြန်ပြင်းရတာခင်ပါတယ်ဗျပြည်တဲ့လူမြန်မာဌာနမှာအခုလုပ်နေတဲ့ကိုမြင့်ခိုင်ကျွန်တော်ပြည်မှနေတယ်နော်ကျွန်တော်အကုန်လုံးသိတယ်နော်ဒီလူတွေကကျွန်တော်လည်းလူရင်းနေပါဒါကြောင့်ပြည်မှလာရောက်ဟောကြားခွင့်ရတဲ့အတွက်မင်္ဂလာရှိတဲ့ညချမ်းလို့ကျွန်တော်ပြောပြရသည်အားလုံးနှုတ်ဆက်ပါတယ်ခင်ဗျမင်္ဂလာပါပြန်လည်းမပြောဘူးနည်းနည်းတိုးတယ်ပြန်ပြောမယ်မင်္ဂလာပါဆရာကြီးတွေရင်းနေတယ်ဆရာကြီးကတော့ဆရာကြီးကျွန်တော်ခွန်းတော့ပါကျွန်တော်ပျော်တတ်လို့ရှောက်ဆလာပါအတန်လေးလည်းနာနေပါပြီရေမချိုးမချိုးမနေ့ကလည်းဒီတိုက်ပုံကြီးနဲ့ဒီအောက်ကအင်ကြီးနဲ့ဒီအောက်ကပစိုးကြီးနဲ့မနေ့ကကျွန်တော်ဗမာဟောတယ်လေရန်ကုန်တက်ကတူကျွန်တော်ရဲ့မိခင်ဌာနမောင်တာချူအငိမ့်စားယူထားပါလေဗျာဆရာမတို့ကျွန်တော်အငိမ့်စားဆရာပါသို့တော့စာတင်လုံးပါပဲရန်ကုန်တက်ကတူမှာကျွန်တော်ပါရဂူတွေတင်ပါတယ်ကျွန်တော်ခုတင်လုံးကျွန်တော်မနေ့ကလုပ်ပါတယ်10နာရီတို့မောင်တာချိုဝိဇာခမ်းမဘွေနေတဲ့ဘေးနာမှာတစ်ပုတ်ဝင်းဘေးနာခမ်းမမနေ့ကကျွန်တော်ဆရာကြီးမှာဟောခဲ့တယ်ကျွန်တော်ဒီတော်စုနေလာရောက်အားပေးတယ်ရန်ကုန်တက္ကသိုလ်ပါမောက္ခကျုပ်ဒေါက်တာဖိုးကောင်းကျွန်တော်မနေ့ကဟောပြီးတော့အိမ်မပြန်မင်းနဲ့ကျွန်တော်ကောက်ပေါ်တပြီးပြန်လာကျွန်တော်အခုညတွင်ချင်းကျွန်တော်တို့နောက်ကအကြီးတော်ဟောပြီးရင်ကျွန်တော်တို့ရန်ကုန်မြို့ကိုပြန်ပါမယ်7နာရီခွဲမှာလင်းမြန်တက်မယ်ဆိုတော့ကျွန်တော်အေးကနေ6နာရီပြန်ထွက်မှာပေါ့ကျွန်တော်ရန်ကုန်လေးစိတ်ထဲကို9နာရီရောက်မှာပေါ့7နာရီခွဲလေးနဲ့ကျွန်တော်မန္တလေးကိုပြန်မှာပေါ့မော်တော်ကလာကြိုမှာပေါ့ကျွန်တော်ကိုမိထီတာခေါ်တော့မှာပေါ့လေကြောင်းတက်ကတူလေညံမောင်းတင်နေတဲ့စစ်ဘုံလောင်းလေးတွေကျွန်တော်ကိုဟောမယ်ဆိုတော့မနေ့ကကျွန်တော်မန္တလေးသွားမယ်ကောင်မိထီတာသွားအောင်လေနေ့ကင်းတော့ဟောပြီးတော့ကျွန်တော်ကိုကားနဲ့လိုက်ဖို့ပဲတဲ့မန္တလေးကိုလိုက်ဖို့ပဲတဲ့မန္တလေးမှာမနေ့ကညကြကျွန်တော်ဟောရမယ်2ယောက်ကျွန်တော်နဲ့နေမကောင်းဖြစ်နေတဲ့ဘီလူဝါကြီးနဲ့ဘီလူဝါကြီးနေမကောင်းတဲ့အတွက်အစားထိုးရတယ်မန္တလေးကနိုင်ငံကျော်စာရေးဆရာနေဝင်းမြင့်နေ့ဖက်ညမှာကျွန်တော်မန္တလေးမှာရောက်ပြန်ပြီဆရာမကြီးတွေတောင်သွားမြောက်သွားနဲ့စာပေဟောပြောပွဲကြီးကျွန်တော်တို့သွားလိုက်ကြတာမြန်မာနိုင်ငံမှာမောင်သားချိုးဒီဇင်ဘာလကအိမ်မှာတရားမှမရှိသစ္စာစကားပြောတာပါဇန်နဝါရီလမှာအိမ်မှာတည့်ရပဲရှိတယ်29ရက်နေ့မုံရွာမှာ10ရက်မိုက်ပါလေဗျာမင်းကင်းမှာ10ရက်ခန်းတီးနဲ့ဟုံးမလင်းမှာ9ရက်တောင်သွားမြောက်သွားတာဖေဖော်ဝါရီလမှာကျွန်တော်လက်ခံထားတယ်ကျွန်တော်ဟောပြောပေးဖို့လက်ခံတာ28ရက်တရက်ပဲအိမ်မှာရှိတယ်ကျွန်တော်မနေ့ကမန္တလေးလေးဆရာမစဉ်းစားကြည့်လေတပတ်ကရုပ်ရှင်တရုပ်ဆောင်ကိုမြင့်တာတို့ရက်ွက်လေးဆရာမတို့ပြီးရင်ကအညာပြန်တက်လေမောင်တာချိုအိမ်မှာမအိပ်ဘူးဒါကြောင့်အရင်ချစ်ချက်ကစိတ်ကောက်ပြီးကိုကိုကြီးရမသွားနဲ့ညင်ညင်ကြံလာခဲ့တော့တဲ့မောင်တာချိုကြီးတောင်သွားမြောက်သွားနေခုတော့ဗမာသမိုင်းကြီးမျိုးဖြစ်တဲ့တေခစ်တရားရောက်ရှိလာပါတယ်စာပေဟောပြောပွဲတွေလုပ်လိုက်တာဗမာနိုင်ငံမှာတော့ကြာလှပေါ့86နှစ်ရှိပြီနော်ဆရာမတို့နော်ထူးဆန်းတဲ့နိုင်ငံပဲနော်ကမ္ဘာပေါ်မှာဘယ်နိုင်ငံမှာမှစာပေဟောပြောပွဲမရှိဂျပန်နိုင်ငံမှာရှိပါသလား no ဘာကြောင့်လုပ်တာလဲဂျပန်နိုင်ငံရောက်နေတဲ့ဗမာလေးတွေပြည်တော်ဥဒ္ဒဆိုတော့ဟောရတယ်တိုကျိုမြို့စာပေဟောပြောပွဲဂျပန်မှာစာပေဟောပြောမရှိဘူးကျွန်တော်သွားလို့ဖြစ်တာအော်စီဩစတြေးလျအခုမင်းတွေလောင်ပြီးတော့မှမိုးတွေပါလို့ဒီနေ့ငင်းနေပြောတယ်နော်
Australia တာဘဲကောင်လေးတွေမြို့လေနိုင်ငံလေးအော်စီလေးဗျာစစ်ဒနီမြို့ဗမာဆရာဝန်တွေကခေါ်တယ်ကျွန်တော်တို့မဲလ်ဘန်မြို့ကျွန်တော်တို့ခေါ်တယ်ပတ်ဟင်ဗမာတွေခေါ်တယ်ရောက်သွားတယ်ကျွန်တော်တို့အော်စီမှာဟောပြောပွဲမရှိဘူးဗမာတွေခေါ်လို့ရောက်သွားကျွန်တော်တို့ထိုင်းနိုင်ငံဘန်ကောက်မြို့ချီဦးညိုမောင်သားချိုးထိုင်းနိုင်ငံဖူးခက်မြို့ချီဦးညိုမောင်စင်းပရီကုန်းထိုင်းနိုင်ငံဖန်ငါးမြို့မောင်သားချိုးအိုပီဂျေဗမာတွေဖိတ်တာပါထိုင်းနိုင်ငံကဟောပြောပွဲမလုပ်ပါဘူးမလေးရှားနိုင်ငံကွာလာလမ်ပူမြို့ချီဦးညိုမောင်သားချိုးနုနုအင်းဝမောင်နှမ3ယောက်သွားကြတယ်ကျွန်တော်တို့စင်ကာပူနယ်စပ်ကမြို့လေးယိုဟိုးမြို့ယိုဟိုးဗမာတွေများတယ်ချီဦးညိုမောင်သားချိုးနုနုအင်းဝသွားကြပြီကျွန်တော်တို့ဗမာတွေဖိတ်လို့သွားတာမလေးရှားမှာဟောပြောပွဲမလုပ်ဘူးဂျပန်နိုင်ငံတိုကျိုမြို့မောင်သားချိုးတို့ဗမာတွေကြီးရသွားတာကမ်ဘောဒီးယားသွားတယ်ဗမာတွေရှိလို့တရုတ်ကိုသွားတယ်ဗမာတွေရှိလို့စင်ကာပူသွားတယ်မနေ့လေမြန်3စီညနေလေမြန်3စီနေ့တိုင်းရန်ကုန်နဲ့စင်ကာပူလေမြန်6စီးသွားနေတဲ့မြို့မောင်သားချိုးတို့နေချင်းနဲ့သွားကြတယ်ဗမာတွေရှိလို့ကဘာပေါ်မှာဗမာတွေရှိတဲ့မြို့တွေမှာစာပေဟောပြောပွဲဖြစ်တယ်ပြောချင်တာကတော့သူတို့နိုင်ငံတွေကမလုပ်ပါဘူးကျွန်တော်တို့အဲ့ဒီစာပေဟောပြောပွဲတွေလုပ်လိုက်ကြတာဗမာပြည်မှာ86နှစ်ဆရာမကြီးထူးဆန်းတယ်နော်86နှစ်ဗိုလ်ချုပ်အောင်ဆန်းမသိခင်3နှစ်ကလှုပ်တော့ပွဲဆရာမတို့သိပါလေဗိုလ်ချုပ်အောင်ဆန်းသိတာဘယ်နှခုနှစ်လဲ1940ပြောင်းကြွတမလွန်မြင့်ရင်3လုံးဘဝင်ညို့ဇူလိုင်29ကျွန်တော်သိပြီးသားခလေးတော့ကြပြဆွေးရတယ်ကျွန်တော်တို့1940ပြောင်းကြွတမလွန်သူများတက်တယ်ရန်ကုန်မြို့အတွင်းဝင်ရုပ်ဗိုလ်ချုပ်အောင်ဆန်းတို့သိတာရိုးသိတာမဟုတ်ဘူးဒါကြောင့်မလို့အင်္ဂလိပ်လိုရေးရင်ဒိုင်းလို့ရေးလို့မရဘူး pass away လို့ရေးလို့မရဘူး assassinate လောက်ကြံခံရတာအောင်သိပြီးသားပါ assassinate လောက်ကြံခံရတယ်အာသာဒီခေါင်းဆောင်9ယောက်တနတ်တန်ရာအများဆုံးရသူဘယ်သူလဲမဘခိုင်ဒုတိယအများဆုံးဘိုးကျော်အောင်ဆန်းဘယ်နှချက်လဲ73ရက်ဘိုးကျော်ဆန်းသိတာတနတ်တန်ရာ73ရက်နော်သူမွေးနေ့နဲ့ကနန်းတူတယ်နော်အင်္ဂလိပ်ယူဆဆိုရင်တော့ကံမကောင်းသောနံပါတ်ပေါ် unlucky number ဆရာမတို့သိပါတယ် unlucky အနောက်တိုင်းကြီး73မကြိုက်ဘူးနော်ဘာကိုကြိုက်လဲ lucky 7အားလုံးသိပါတယ်ဗျအင်္ဂလိပ်တွေကြိုက်တာ7ပြင်သစ်တွေကြိုက်တာ7ဂျာမနီကြိုက်တာ7စပိန်ကြိုက်တာ7မိုက်တယ်နော်အော်စီကြိုက်တာ7နယူးဇီလန်ကြိုက်တာ7ကျွန်တော်သိပြီလားကျွန်တော်ရှောက်သွားနေတဲ့ကောင်ခုနှစ်ကိုတူကြိုက်တယ်နော် lucky 7ဗမာနိုင်ငံရန်ကုန်မြို့မှာဖွင့်တဲ့လက်ဖက်ရည်ဆိုင်တွေကအားလုံး lucky 7ပဲကံကောင်းတယ်ပေါ့သူတို့မကြိုက်တာပါလေ73 unlucky number အိမ်နံပါတ်73ဈေးတော့ကြတယ်ဈေးဆိုင်တွေနဲ့အိမ်ဆိုင်ငန်းနံပါတ်73ဈေးပေါ်တယ်ရောက်မဖြစ်ဘူးမကြိုက်ဘူးသူတို့ဗမာနိုင်ငံမှာရှောက်ပြန်တန်းနေတဲ့လေညံတွေဆရာမတို့ကောင်းကင်မှာပြန်နေတဲ့လေညံတွေညီမလေချောင်းတို့အဲမန္တလေးတို့အဲရန်ကုန်တို့ဟိုတော့ပြန်ခဲ့တဲ့ဗကန်အဲဗကန်တို့အေရှာဝင်းတို့အခုအဲတန်လွင်တို့ရှောက်ပြန်နေရတာလေမယရနာဘုံတို့ကောင်းကင်မှာပြန်နေတော့လေညံတွေအားလုံးထိုင်ကုန်နံပါတ်73မှာပါပါဘူးဆရာမတို့ကြည့်တက်ကြည့်သိပါလိမ့်မယ်1 2 3 4 5 6ပြီးတော့7ပြီးတော့ဘာလာလဲ14 73ကျော်ထားတယ်နော်ဘာကြောင့်လဲ73ဆိုဝယ်သူမရှိဘူးသူကဒီခိုင်ကုန်မှာထိုင်ပြီးရင်ပဲစီဝါပြတ်တော့မလို့လို့မိသားစုတွေတယောက်ပဲပြီးတော့မလို့လို့အကုသိုလ်တက်တော့မလို့လို့အနောက်တိုင်းဝါဒနာပါတဲ့လူတွေက73မကြိုက်ပါဘူးသခင်အောင်ဆန်းဒေါ်စုအဖေထိုးဆန်းနေနော်မွေးတော့လဲ73ပဲနော်ပေတော့လဲတခတ်တန်ရ73ကျက်ဆိုတော့အနောက်တိုင်းအယူဆပြောရင်တော့ unlucky number ပေါ့မောင်သားချူကတော့အဲ့ဒါအယူဆမရှိဘူးမြန်မာဆိုတော့မြန်မာတွေအဲ့ဒါကိုယူဆမရှိဘူးကျွန်တော်တို့73ခန်းကိုကျွန်တော်မယုံကြည်ဘူးဘာကြောင့်လဲသိလားမောင်သားချူက73ခန်းက lucky တက်ကတူတက်တော့ကျွန်တော်ငေကြီးဦးကကျွန်တော်ကိုချို့ချစ်ပါတယ်လို့အဖြေပေးတာ73ရက်နေ့အရေးတဲ့လာနေသေးဟေးမမြောက်ပြင်းတာဘယ်အခန်းတော်မှုတွေလာပါတယ်ရည်နေတာငါညမတွေဟဲ့လားမှောင်ထဲမှာမမြင်ဘူးနော်မှောင်ထဲမှာမမြင်ဘူးဟာကြီးတို့တွေမိုက်တယ်တခင်အောင်ဆန်းမွေးတော်73ရက်နေ့ဖေဖော်ဝါရီ73မှာပူချုပ်မွေးနေပါဆိုဦးလား1915ရှင်းနေဥပါသားဇာတိနမမဝဲခေတိကြမြောက်ကိုတိုင်ကြက်ညက်ခိုင်းတဲ့ဇာတိဘွားမိခင်တော်စုသားမစိုးတော့ခင်ဗျားတို့ငယ်တော့ကမွေးတာ73ရက်နေ့တေတော့73ရက်ရုပ်ရှင်ထဲမှာလည်း73ရက်ပဲရုပ်ရှင်မကြည့်ဘူးလားဘုရားဆန်းတို့တက်ခန့်တဲ့ရုပ်ရှင်ပါကားလေအင်္ဂလိပ်ကားဗမာကားမရရသေးဘူးဗမာကားကမရရသေးဘူးနိုင်ငံတော်ကြံပေးပုဂ္ဂိုလ်ဒေါ်ဆန်းစုကြည်အာဏာရကာစမှာဗာပြောလေဖေဖေရဲ့ရုပ်ရှင်ကားလေးကိုတော့ဖေဖေအသက်100ပြည့်တဲ့နေ့မှာကျမကြည့်ကျင်တယ်
တော်စုစမ်းနာတော့လားအန်ဒီစစ်တော့တနာစရာကောင်းလိုက်တာကျွန်တော်တို့ခေါ်တွေ့တယ်စာရေးဆရာတွေခေါ်တွေ့တာနှစ်ခါရှိပြီနော်တော်စုနေပြီးတော့မှကျွန်တော်တို့ခေါ်တွေ့တယ်နော်တကယ်ပြောနေတာရန်ကုန်မှာခေါ်တွေ့တယ်နော်သူ့ဖေဘိုးကျောင်းဆန်းကသူကရုပ်ရှင်ကြည့်နေသေးတယ်ဖေအကြောင်းရိုက်တဲ့ကားလေးကိုဖေအသက်တရားပြည့်တဲ့နေ့မှာကျွန်မကြည့်ကျင်လို့ရိုက်ခိုင်းလိုက်တယ်လူတွေသူ့ဖေအသက်တရားပြည့်တာဘယ်နှစ်ကပြည့်တာတော့2000နဲ့15ပေါ့ငွေတာ1915လေတမီးတို့ဟုတ်တယ်မလား1915ရှင်းနေဥပါသတိကိုတင်ငါ့ကိုတရားပေါင်းလိုက်ဘယ်လောက်လဲ2015လွန်ခဲ့သော9နှစ်ဆရာမတို့ကျောင်းဆရာမတွေပါပါတယ်ဗျဟင်2015ဆိုတာအခု2020လေလွန်ခဲ့သော9နှစ်ဒေါ်စုကအဲ့ဒီနှစ်မှာသူ့အဖေတရားပြည့်တယ်လေနတ်မောင်မှာအသက်တရားပြည့်ပါလို့တယ်လေကျွန်တော်သွားကြတယ်လေနတ်မောင်လေကျွန်တော်သွားတဲ့နေ့ပဲလေကျွန်တော်တတိယအောင်သွားနတ်မောင်ကတတိယနေပြီကျွန်တော်လူရှင်တော်တွေနဲ့စိန်သီးတို့ပန်းသီးတို့နဲ့ကျွန်တော်နဲ့ဟောရတာလေကျွန်တော်တယောက်နဲ့တကူတော်လေဘုရားဆန်ပြည့်ပြရမှာကျွန်တော်တယောက်တည်းလေနတ်မောင်မှာတတိယအောင်ရောက်သွားပြီကျွန်တော်ကဟမ်အဲ့ဒီနှစ်မှာဒေါ်စုကသူ့ဖေရုပ်ရှင်ကားကိုပြကျင်ပါတယ်တဲ့ကဘာပေါ်မှာနိုင်ငံကောင်းဆောင်တွေကိုရုပ်ရှင်ရိုက်တာပါစမ်းတယ်လေမောင်သားစုအိမ်မှာရုပ်ရှင်ကားတွေဝယ်ထားတာအများကြီးပဲနံပါတ်1ရေးကြတဲ့ကားရှိတယ်လင်ကွန်အေဗရာဟင်လင်ကွန်အမေရိကန်သမ္မတကြီးလင်ကွန်မောင်သားချိုအိမ်မှာဝယ်ထားတယ်900ပဲပေးရတယ်တိတ်လုံးပိုတယ်နော်ကျွန်တော်သူ့ငယ်ဘွားတွေတနာဖို့ကောင်းနေနော်လင်ကွန်ကတနာစရာကောင်းလိုက်တာဆင်းရဲလို့ယူရမှာပါလို့ပါလေချန်ဒီယိုတွေခရတယ်ထင်းခွဲတာပဲတကယ်တော့ရဲရဲပြောထင်းခွဲတဲ့ကောင်ပဲတကယ်တော့တစ်လုံးကြီးတွေကိုပေါက်စိန်နေတယ်နော်ရုပ်ရှင်ထဲမှာလေဂလန်ဂလာကြီးလေအမေရိကန်သမ္မတဖြစ်လာမဲ့လင်ကွန်ဒီခလေးတွေလည်းများတယ်အမေကိုရှာကျွေးရတာနော်ညီလေးနဲ့ညီမလေးတွေမကြောင်းသားလေးတွေပါလာမသိဘူးမျိုးတို့မိဘတွေဆင်းရတာကိုစော်ကားတဲ့ကောင်တော့ငါတော့မကတ်တယ်ကွာလင်ကွန်မိုက်တယ်ကွာအဖေကလည်းဆင်းရတယ်အမေကလည်းဆင်းရတယ်ခလေးတွေများတော့အကိုအကြီးဆုံးဆိုတော့ပေါက်စိန်ကြီးနဲ့နော်ရွာမှာနော်ထင်းတွေခွဲရတာတင်တော်ကြီးတွေကိုမျက်ရည်ကျဖို့ကောင်းတဲ့ကားပဲနောင်ကြတော့အမေရိကန်မှာတက်ပြီးတဲ့အောက်မှာစာဖတ်ရင်းနဲ့ရှေ့နေဖြစ်လာတယ်လော်ယာဖြစ်လာတယ်နောက်တော့သမဏရွေးကောက်ပွဲဝင်နေလင်ကွန်းရည်လို့ဖြစ်လာတယ်နောက်တော့သူများတထက်နဲ့ပြစ်တက်ခံလို့သေးတယ်အဲ့ဒါကိုရုပ်ရှင်ရိုက်ထားပါတယ်ဗျပြည်သားတွေကိုတိမှာပေါ့ပြူကြီးပြကြီးလင်ကွန်းရုပ်ရှင်မရှိဘူးလားမောင်သားချိုဝေကြည့်တယ်900ကျပ်သဘောကျလို့ဒါအမေရိကန်တော့အိန္ဒိယနိုင်ငံခေါင်းဆောင်တွေထဲမှာရုပ်ရှင်တာတယောက်ပဲရှိတယ်ဘယ်သူလဲဗျဂန္ဒီမကြည့်ဘူးလားဟမ်မတ္တမဂန္ဒီမကြည့်ဘူးလားနောက်ဆုံးခလေးမကြိုက်ဘူးလားဂန္ဒီကိုပန်းညံထဲမှာတနတ်နဲ့ပြည့်နေခံမကြိုက်ဘူးလားဂန္ဒီတရားဟောနေတာလေအစွန်းရောက်မျိုးချစ်ပုံကိုတယောက်ကဟိန္ဒူချင်းပြန်တတ်တာပဲဘာသာချင်းတူတယ်တကယ်တော့အစ္စလာမ်နဲ့ပြန်လာဖြစ်တဲ့ခါကျတော့ဒီလူရှောက်တယ်ဆိုပြီးတော့မှသူ့ဘာသာဝင်ပြန်တတ်တာပဲမလားရုပ်ရှင်မကြည့်ဘူးလားဂန္ဒီတရားဟောနေတာရှစ်ခိုးပြီးတော့မှမတ်တပ်ပြန်ပြီးခါကြတနတ်ကုန်တော့ပြီးတော့ဒိန်နောက်ဆုံးခံပြီဂန္ဒီတွေ့နဲ့လက်ကျသွားတယ်ဘာပြောလဲအိုးရမ်ယာမမင်းသားကိုတပြီးသေးတာခင်ဗျားတို့ရုပ်ရှင်မှာကြည့်တယ်မလားနောက်ဆုံးဂန္ဒီအလောင်းကိုမင်းရှုပ်ပြီးတော့မှထင်းပုံပြီးတော့မှပြာလေးတွေကိုစစ်တပ်ကရေတက်လေတက်ကြီးတက်စစ်သား6ယောက်ကအိုးရဂန္ဒီအယိုးပြာလေးတွေကိုဂင်းကမြစ်ထဲကိုညှိုးတဲ့ခန်းနဲ့ပြီးသွားတာကျွန်တော်ဒီမှာဝင်ထားတယ်ဂန္ဒီဟာအမေရိကန်သမ္မတလင်ကွန်းအိမ်မှာရှိတယ်အိန္ဒိယခေါင်းဆောင်ကြီးဂန္ဒီအိမ်မှာရှိတယ်တရုတ်ပြည်ရောတရုတ်နိုင်ငံမှာဘယ်သူကြောင့်ရုပ်ရှင်လဲဗျပြည်သူပြည်သားများတရုတ်နိုင်ငံမှာနောက်ဆုံးအုပ်ချုပ်သွားတဲ့ဘုရင်ဘယ်သူလဲဗျပူရီ PURI ပူရီဆရာမတွေခင်ဗျရုပ်ရှင်လေးတွေကိုကြည့်ရမှာဗျတရုတ်နိုင်ငံမှာမော်စီတုံးသိတယ်နော်မော်စီတုံးအာနာမသိငင်နောက်ဆုံးအုပ်ချုပ်သွားသောဘုရင်ဘယ်သူလဲဗျပူရီ PURI ပူရီအဲ့ဒီကောင်လေးအကြောင်းရုပ်ရှင်ကမကြည့်ဘူးလားခင်ဗျရုပ်ရှင်ကနာမည်ထူးဆန်းလိုက်တာ The Last Empire The Last LSD Last နောက်ဆုံး EMPEROR Empire ဧကရေ The Last Empire နောက်ဆုံးဧကရေဆရာတို့900ပဲပေးရပါတယ်ဗျဒေါ်ဆန်းစုကြည်ကဘာကျော်ပုဂ္ဂိုလ်ပဲဒါတွေကြည့်ပြီးသားသူကလင်ကွန်းကိုကြည့်ခဲ့တယ်သူဂန္ဒီကိုကြည့်ခဲ့တယ် The Last Empire ကြည့်ခဲ့တယ်ဒီတိုင်းနဲ့ပေါ့သူ့အဖေလဲအာရှတိုက်ကခေါင်းဆောင်ဆိုတော့ဖေဖေကိုရိုက်တင်တယ်ဆိုပြီးတော့မှရုပ်ရှင်ရိုက်ခိုင်းတယ်ဖေဖေအသက်တရားပြည့်တဲ့နေ့မှာပြမယ်ဆိုပြီးတော့ခိုင်းတယ်ဘသူ့ကိုခိုင်းပါလဲဒါရိုက်တာမင်းခင်ပြောပါဦးမြတော်လိုက်တဲ့ပြည်သားတွေဒါကြတော့ကျွန်တော်လန့်နေနော်တက်ကတူကဆရာမတွေတော့မသိဘူးနော်သတင်းစာမှာပါနေတာရုပ်ရှင်တိုက်တာမသိဘူးလားဒေါ်စုခိုင်းတဲ့တိုက်တာမင်းချင်းကိုကြီးရုပ်ရှင်မင်းသမီးမိုးဟေကိုပထမဦးဆုံးရိုက်တဲ့လူပဲအခုရိုက်လို့ပြီးပြီလားပြပြီလား
လုံးဝမပြသေးဘူးဘိုးကျော်ဆက်ရုပ်ရှင်ကရိုက်တဲ့လူမင်းထင်ကိုကိုကြီးဘယ်ရောက်နေလဲအင်းစိန်ထောင်ထဲမှာဘာဖြစ်လို့လဲမြမတက်မတော်ကိုတိတ်ခါကြအောင်ပြောလို့ဒေါ်စုလည်းဘာမှမတတ်နိုင်ဘူးနော်ဗမာနိုင်ငံကကြမှာအစိုးရဖွဲ့နိုင်ငံတော်ကြံပေးပုဂ္ဂိုလ်ကသူရုပ်ရှင်ရိုက်ခိုင်းတဲ့ကောင်လေးထောင်ကြနေတယ်ဘာလို့မရဘူးနော်ပြည်သေးရဖမ်းတယ်ပေါ့ဒါမတတ်နိုင်ဘူးပေါ့မိုက်တယ်အခုတော့ဗိုလ်ချုပ်ဆန်ရုပ်ရှင်ကပြပုံဒီသာသာရိုက်တော်မရသေးဘူးနောက်ထပ်ဒါရိုက်တာတယောက်ပြောင်းနေဘယ်သူလဲဗျအကယ်ဒမီလူမင်းပြည်သားများသိရမယ်နော်မသိရင်ကျွန်တော်မကြိုက်ဘူးနော်ဆရာမတို့လူတိုင်းသိနေတာကြီးအခုတော့အကယ်ဒမီလူမင်းကပြန်ပြီးရိုက်ပြန်ပြီးပြီးပြီလားခုမှစတော့တော်စုက2015မှာကြည့်ကျင်နေပြောတယ်လေခုတီရိုက်ဖို့စန်တဝါဝါကိုလူမင်းကျွန်တော်လည်းခင်ပါတယ်မောင်တာချို့စာအုပ်တွေကိုတောင်းပြီးအလကားဖတ်တယ်လို့ကိုလူမင်းဆရာမတို့ပြပုံနေနေတာရိုက်တော်မရသေးဘူးမိုက်တယ်တော့ပိတ်တဲ့ကိုဘာပြောချင်လဲမောင်သားချိုဒါဆိုဆရာဦးသားချိုကဘိုးကျောင်းဆန်းတို့ကိုလူတွေတက်တဲ့ဟာကိုဘယ်ရကြည့်တာတော့အင်္ဂလိပ်ကားပေါ့ဒီမှာအင်္ဂလိပ်ကားရောင်းတာပဲကျွန်တော်ဈေးနဲ့လက်ပြပါဝယ်လို့ရတာပဲဘိုးကျောင်းဆန်းတို့ကိုတက်ခံတဲ့ကား900ပဲပေးရတယ်ဆရာမတို့ခလေးတွေအောင်ကြည့်နေတဲ့ကားကိုကြည့်နေတယ်လေကျွန်တော်ကြိုက်တယ်လေကျွန်တော်ဝယ်ထားတယ်လေရုပ်ရှင်ကဏ္ဍများပါတယ်လေဗျဗမာလိုဘာသာပြန်ကြဆိုအောင်ဆန်းကိုတကယ်တတ်တာဘယ်ကောင်လဲဘာသာပြန်လိုက်တယ်ကျွန်တော်အောင်ဆန်းကိုတကယ်တတ်တာဘယ်ကောင်လဲဗမာလိုပြောနေတာဘိုးလိုလိုရေးထားလေ Who really kill အောင်ဆန်းတမလို့who ဘသူကIEL လို့ really KILL kill ဤဒီပါဒီ kill Who really kill ဘသူတကယ်တတ်တာလေနောက်ကနာမည်ပါတယ်အောင်ဆန်းဆရာမတို့ရုပ်ရှင်ကားလေးဘယ်တော့တန်လဲဗျ900ချက်ပါဗျမန္တလေးတော့ခလေးကိုကြည့်နေတာပဲလေကျွန်တော်လည်းဝတ်ထားတာပဲရမကျွန်တော်တောင်းပြီးကြပြတယ်လေကျွန်တော်300 400 500 200တစ်ခွက်စာမရှိသမင်းတို့တစ်ခွက်စာမရှိမိုက်ပါတယ်ဘိုးကျောင်းဆန်းသေတဲ့ရွှေရှင်ကားလေးအင်္ဂလိပ်ကရိုက်တဲ့ကားလေးကြည့်ပြောရှိပါတယ်မှားတာလေးတော့ပါတာပေါ့မနေ့ကတော့ကျွန်တော်ရန်ကုန်တက်သူမှာကျွန်တော်ဟောနေတော့ရန်ကုန်တက်သူကပမောက္ခတွေလက်ခုပ်တော်ပါတယ်ရည်ရတာဆရာချိုပြောတော့မှန်တယ်ကျွန်တော်တို့သိတယ်တဲ့ဟင်ရန်ကုန်တက်သူမနေ့ကမှကျွန်တော်ဟောခဲ့တာဒီအိမ်နဲ့အောက်ကလည်းဒါပဲကျွန်တော်ဟောတာဒီမဆိုးပဲကျွန်တော်မနေ့ကရန်ကုန်တော့ဟောနေကျွန်တော်ဆရာမတွေဆရာချိုပိုက်နေဟုတ်တယ်မှန်တယ်တဲ့မှားတာတွေပါတယ်နော်အောင်ဆန်းတို့တက်ပြီးတနက်ပြစ်တာဘယ်လိုတက်လာကြလဲဦးစောရဲ့တပည့်တွေပေါင်းပြီးရှည်တွေနဲ့အပေါ်တက်လာပြီးခါးကြကတနက်ကိုနှုတ်တယ်ဒါမျိုးဆွဲထုတ်ပြီးတော့မှဒိုင်နောက်တစ်ယောက်ဒိုင်ပြည်သားများဉာဏ်ပညာရှိပါတယ်သိပါတယ်ဘုံကျုပ်တို့ကိုတတ်တာတနက်ကပြောင်းတူလားပြောင်းရှည်လားဗျာအင်္ဂလိပ်တွေတော့ညံ့သွားတယ်နော်ခါးကြကတနက်ကိုနှုတ်ပြီးပြစ်တာတော့မှားသွားပြီစတက်လာတဲ့ဘောင်းကိုင်းလာတာလေတော်မီကန်ဘာလဲဗျာပြောင်းရှည်တယ်မလားဗျာ AK47 ဒါမျိုးပေါ့ဗျာ M60 ဒါမျိုးပေါ့ဗျာဒိတ်ခလေးလေးတွေရန်ကုန်မြို့မှာငါးတန်းကျောင်းသားလေးတွေကရုပ်ရှင်ကြည့်ပြီးဆဲပါတယ်စောက်ယူကားတယ်တကယ်ဆဲတာနော်ဆရာမတို့သူစရန်ကုန်မြို့ကလေးသိတယ်နော်စောက်ယူကားကြီးတယ်မှားနေတယ်ဘိုးကျုပ်တို့တတ်တာပြောင်းရှည်နေတယ်ဒါမျိုးခါကြတစ်တာပူပူဆိုပြီးတော့ခြာတိခလေးတွေသိကြတယ်ဗျမှားတာပေါ်တာခဏထားပါတော့ပိတ်သက်ကိုကျွန်တော်အငင်းမပေါ်လို့ပါဘူးတိုးတော့ဘုကျုပ်တို့တော့1949မှာလူကြံခံခဲ့ရတယ်လေအနက်တန်ရ73ရက်နဲ့သေးတယ်ဒုတိယအများဆုံးနဲ့သေးတယ်မိုက်တယ်နော်သမီးတို့အဲ့တော့1949မှာသေးတယ်ဆိုတော့သူမသေးခင်3နှစ်ကစာပေဟောပြောဖို့တွေလုပ်တယ်ဆိုတော့903ထုတ်တော့၄ကျန်မှာပေါ့1944မှာဗမာနိုင်ငံရန်ကုန်မြို့မှာစာပေဟောပြောပွဲစလုပ်နေဆရာမဘယ်လိုကြမလဲမခင်ကြီးရဲ့ယောက်ျားကြီးနိုင်ငံတော်ကြံပေးပုဂ္ဂိုလ်ဒေါ်စုရဲ့အဖေကြီးနတ်မောက်ကဥဖာနဲ့ဒေါ်စုရဲ့သားလေးသားသမီးမှာငယ်ဆုံးကောင်လေးမောင်ထိန်လင်းလေးသူများတစ်ထက်နဲ့ပြစ်ပြီးတော့အသက်မခံရခင်3နှစ်ဆိုတော့1944ဆိုတော့ဆရာမတို့ဂျပန်ခေတ်နော်ဂျပန်ခေတ်တော့သိပါတယ်နော်ဂျပန်ခေတ်ဂျပန်က42မှာပြောင်းလာတာလေဂျပန်တွေဝင်လာတာ1942အောင်ဆန်း44မှာဒီပွဲစားလုပ်တယ်နောက်ကခင်ဗျားတို့ချိန်ထားတာဒါလုပ်ပြီ1944မှာရန်ကုန်မြို့မှာစာဆိုတော်ပွဲစပြီဆိုတော့ပြည်သားများပြတက္ကသိုလ်ကျောင်းတွေရှိပါတယ်ဗျတိတ်ပြီးတော့နားဖေးပါနဲ့ဗျ44မှာစလုပ်တယ်ဆိုတော့အခုမောင်တာချိုနဲ့အကြည်တော်နဲ့အခုညဟောတာ2020နှုတ်ကြည့်အောင်ဆရာမတို့ဘယ်နှစ်လဲ96နှစ်သူစားတယ်နော်နိုင်ငံက96နှစ်တလောက်တော့အကြာကြီးရှောက်ပြောနေတာဘာကြောင့်ပြောတာလို့တိုင်းပြည်ပြောင်းလဲခြင်းလို့တိုင်းပြည်ကမပြောင်းလဲဘူးကျွန်တော်တို့နိုင်ငံကနောက်ကျတယ်နော်ဆရာမတို့ဘက်ပေါင်းစုံကနောက်ကျပါတယ်စီးပွားရေးနောက်ကျပညာရေးနောက်ကျ
阿个啥闹家，တိုင်းပြည်ကိုစီမံခန့်ခွဲတာနောက်ကြအဲ့နောက်ကြတဲ့အားလုံးရှေ့ရောက်ရှင်တဲ့အတွက်ကျွန်တော်တို့ကျွန်တော်တို့ဟောပြောဖို့နေလို့ပြဆရာမတို့အောင်သိပြီးသားဗမာနိုင်ငံနောက်ကြတယ်နော်အာဆီယံ17နိုင်ငံမှာကျွန်တော်တို့ပိတ်ဆို့မယ်နော်ဆရာမတို့သိပါတယ်စာဖတ်သိပါတယ်ကဘာကြီးနဲ့မရှင်းနဲ့ကဘာကြီးနဲ့ဆိုဝေးသွားပြီအာဆီယံ17နိုင်ငံမှာကျွန်တော်နိုင်ငံဒီနောက်ဆုံးဘာဒီနောက်ဆုံးလဲဆရာမတို့စိတ်တက်စရာကြီးအကုန်လုံးဘာဒီနောက်ဆုံးလဲအကုန်လုံးနံပါတ်1စီးပွားရေးနောက်ဆုံးမြန်မာနိုင်ငံမှာစီးပွားရေးအကြောင်းပြောမယ်ဆိုဆရာမတို့ဝန်ထမ်းတွေများလို့ကျွန်တော်ပြောပြရသေးတယ်မောင်သားချိုလက်ကဘယ်လောက်ရလဲကဲကိုကိုပြောလိုက်ကျန်တဲ့ကောင်ပြောနေကြားပါတယ်မောင်သားချိုလက်ကဘယ်လောက်ရသလဲမြန်မာသားပမောက္ခဌာနမှုကျောင်းမှာကျွန်တော်ခေါ်တော့ဒေါက်တာညွန့်တောင်းပေါ့ပေးစီယူလာတာဟုတ်လားဟမ်ဘယ်လောက်ရတော့၄သိန်းမပြည့်ဘူးဥဒ္ဒချိုလက်က၄သိန်းမပြည့်ဘူးရည်စရာကြီးတော့3သိန်း8တောင်း3သိန်း9တောင်းထိုင်းနိုင်ငံသွားရင်ကျွန်တော်ထက်ထိုင်းနိုင်ငံကောင်ရည်မှာပေါ့မောင်သားချိုစာပြီးဟောပြောဖို့ထိုင်းနိုင်ငံသွားတယ်ထိုင်းရတော့ကျွန်တော်တို့သွားတာပြန်တာပေါ့နော်ဆရာမတို့နော်နေချင်းပြန်ပေါ့ကုန်းညုံလျှောက်ပေါ့ကော့တောင်းကကုန်းညုံလျှောက်ပေါ့ဘိတ်ကနေကုန်းညုံလျှောက်ပေါ့တဝေကနေကုန်းညုံလျှောက်ပေါ့လွိုက်ပေါ်ကနေကုန်းညုံလျှောက်ပေါ့ဆရာမတို့ကျွန်တော်အကုန်သွားပြီးသားထိုင်းနိုင်ငံနယ်စပ်ကရွာလေးရောက်ပြီးသားကျွန်တော်ကုန်းညုံလျှောက်လို့ရတယ်လင်းမြန်စီးရန်ကုန်မြို့ကစီးပေါ့မန္တလေးကစီးပေါ့ဘယ်တော့ကြာမှာတော့တနာကြီးပေါ့ဆရာမတို့ရန်ကုန်နဲ့မန္တလေးတော့တနာကြီးကြာနေတာထိုင်းနိုင်ငံဘန်ကောက်ကတနာကြီးပေါ့လီနင်ကဘယ်လောက်လဲ9000ပေါ့6000ပေါ့ရန်ကုန်မန္တလေးက9000 8000နေဟင်ထိုင်းနဲ့သွားတာ9000 6000နေမိုက်နေတာမောင်သားချိုးလို့ဟင်တော့ပေါ့开始大一点。ရပြီတော့ဆက်လို့တွားတဲ့အခါကျတော့အားလုံးသိပြီးသားမောင်သားချိုးတို့စာပေဟောပြောပွဲတွားကြတဲ့ထိုင်းနိုင်ငံဘန်ကောက်မြို့တွားကြတဲ့ဖူးခဲမြို့တွားကြတဲ့ဖန်သားမြို့လေမော်တက်တော့အေးတတိယမြောက်သွားလေမလေးတွေချောချောတာထိုင်းလေမလေးတွေကမမလေးတွေကွာတယ်နော်မမလေးအတန်တွေမကောင်းဘူးနော်မင်္ဂလာပါရှင့်လေမော်တက်ညှို့ဆက်တာလေထိုင်းမလေးတွေချစ်စရာလေးတွေနော်ဆာဝါရီခါအတန်ချစ်စရာလေးတွေဆာဝါရီခါမင်္ဂလာပါရှင့်ဆာဝါရီမင်္ဂလာပါခါရှင့်ဥဒ္ဒါဆိုပြန်ပြောတယ်ဆာဝါရီခရပ်မိမလေးကခါဆိုတော့ယောက်ျားလေးကခရပ်ပေါ့ကျွန်တော်ထိုင်းစကားနဲ့တက်တယ်ဆာဝါရီခါဆာဝါရီခရပ်မင်္ဂလာပါခင်ဗျာလေမော်မှာအေးတိုက်တယ်တောက်တယ်ဥဒ္ဒါဆိုလေမော်ဆိုအေးတိုက်တာပဲလေအရက်တိုက်တယ်လေဝီစကီတိုက်တယ်လေအဝေးဆိုရက်တိုက်တယ်လေကျွန်တော်တို့ဂျပန်သွားရင်ရက်လေအမေရိကန်ဆိုရက်ပေါ့အော်စီရက်ပေါ့တောင်ကိုရီးယားရက်ပေါ့ကျွန်တော်သွားနေတာပဲနီးအေးတိုက်တယ်လေတောက်ရင်တန်းလိုက်တဲ့မောင်သားချိုပကံပြန်ပြေးတယ်ထိုင်းလေမယ်လေးကိုပြောတယ်ခေါ်ဖွန်ခရတ်ကျွန်တော်ထိုင်းသားနဲ့တွေ့တယ်ခေါ်ဖွန်ကျေးဇူးတင်ပါတယ်ဘိုးလိုကြတော့ဗာလဲ thanks a lot ထိုင်းလိုကြတော့ခေါ်ဖွန်ခရတ်ကခင်ဗျာခေါ်ဖွန်ခရတ်လေးစိတ်ကိုရောက်တဲ့ဆင်းတယ်ကျွန်တော်လှုပ်ဆက်တယ်ချွတ်ပြီခရတ်ဆရာမတို့လှုပ်ဆက်တယ်ဗမာလေးတွေနဲ့တွေ့တယ်ကျွန်တော်မေးကြည့်တယ်မြန်မာနိုင်ငံသားထိုင်းနိုင်ငံရောက်နေတာ4 သန်းရှိတယ်လူကြီးတန်း50ရှိတယ်နိုင်ငံမှာလူငယ်တန်း20ရှိတယ်နော်ဆရာမတို့ဗမာနိုင်ငံတကောင်စင်းဒီတန်း54တန်းဆိုတာမှားနေရနော်50ကျော်ပဲရှိတယ်နော်လူငယ်20နော်ထိုင်းမှာ4 သန်းအင်္ဂလိပ်ဘာသာနဲ့ပြောရင်ဗာလဲဗျ migration ရှစ်ပြောင်းနေရတဲ့လူတွေပေါ့ဥဒ္ဒါချိုးနဲ့ဘန်ကောက်မှာတွေ့ကြပြီဟောပြောပဲလုပ်ပြီးစကားတွေပြောပြီးမောင်သားချိုးမေးပြီးဘာလို့တလဲတိကောင်မလေးတွေဘာလို့လဲစားတော့ဆိုင်မှာပကံများလေးတွေချတယ်စားတော့ဆိုင်မှာပကံများချတယ်နံပါတ်1နေ့ကဘာလို့လဲတိုက်နိုင်ငံမှာတွဲလောင်းချပြီးတော့မှအုံနီခဲလေးတွေကိုဘီလက်မြေတုပ်ပြီးတော့မှကတ်တယ်ပယံပေါ့ထိုင်းမှာဗမာလူက3မျိုးပဲရှိတယ်စားတော့ဆိုင်မှာပကံချတယ်အုံဒီရဲတွေကပ်ပြီးတော့မှပြန်လုပ်တယ်နံပါတ်3ကထိုင်းနိုင်ငံပင်လယ်ပြင်ကငါးဖမ်းဆက်လေးတွေမှာပိုက်ချတယ်ငါးဖမ်းဆွဲတယ်ဒါပါပဲသုံးဟောတလုံးမေးကြည့်ဘယ်လောက်ရလဲလကဆရာကြီးတို့ဆရာမကြီးတို့သိပါတယ်ထိုင်းနိုင်ငံမှာအလုပ်လုပ်တဲ့လူတွေအောက်တန်းစားအလုပ်သမားလေးတွေတရက်ကိုထိုင်းပတ်စံပတ်400လို့ရတယ်နော်400ထက်နေတာရှိပါသလားဗျလိုက်မေးကြည့်ပါဦးထိုင်းနိုင်ငံမှာတရက်ကိုပတ်400ထက်နေသူရှိပါသလားတပတ်ကိုဗမာငွေနဲ့50တန်းနေတပတ်ကိုဗမာငွေနဲ့50တန်းနေ400ကို50နဲ့ကြောင်းလိုက်9လေးဒီ30တရက်ကိုလုခလာတာ2000လောက်ရတယ်ထိုင်းနိုင်ငံရက်30နဲ့ပြောက်တော့3နှစ်လီ6ဆိုတော့ဆရာမတို့တွတ်တက်ပြီးတစ်လ6သိန်းပေါ့ဥတာချိုမြန်မာသားပေါက်က4သိန်းလောက်ပြည့်ဘူးကျွန်တော်ပြောချင်တာစီးပွားရေးကျွန်တော်တို့နောက်ကျတာပေါ်နေပြီကျွန်တော်တို့ကြံတဲ့နိုင်ငံတွေပြောနေနဲ့ကတ်နေတဲ့ထိုင်းတော့ကျွန်တော်မနိုင်ဘူးထိုင်းက6သိန်း
အလုပ်ကျန်းသမားကျွန်တော်ကလေးသိမပြေဘူးကျန်တဲ့ဝန်ထမ်းလေးတွေမပြောနေတော့တရက်9000နဲ့လုပ်ကြရတယ်တစ်လ3သိန်းခွဲအားလုံးသိနေတာပဲအရာရှိအရာကဆရာဝန်ပေါက်စာလေးတွေဆရာဝန်လေးတွေတရက်1000ရက်30တစ်လ3သိန်းဆရာတို့အရာရှိတော့3သိန်း4သိန်းရတာထိုင်းနိုင်ငံကပကံများလေးတွေချတဲ့ကောင်မလေးတွေကဒါမျိုးချတဲ့ကောင်မလေးတွေက6သိန်းဆိုတာအနည်းဆုံးပဲစကားပြောရင်ရှေ့မှာကြောက်လို့ပြန်တဲ့နိုင်ငံတွေကြော်လိုက်ဆရာမတို့မလေးရှားကွာလာလမ်ပူကြော်လိုက်စင်ကာပူကြော်လိုက်တောင်ကိုရီးယားကိုဆိုးပြီပေါ့ဗမာလူငယ်လေးတောင်ကိုရီးယားအများပြားသွားပြီးလှုပ်ကြတယ်မလားဆရာမတို့ဗမာလူငယ်လေးတွေ4တန်း5တန်းအောင်ရင်တောင်ကိုရီးယားသွားလို့ရပြီကျွန်တော်သပင်ဖြတ်တဲ့ကောင်မောင်သားချုပ်သပင်ကိုဖြတ်တဲ့ကောင်လေးကြောက်ပြောင်းသားလေးပိုင်ဆိုးစာပေဟောပြောပဲသွားတော့တောင်ကိုရီးယားနိုင်ငံဆိုးမြို့မှာကျွန်တော်လည်းပြန်တွေ့တယ်ကျွန်တော်ဟောပြောပဲသွားတယ်တောင်ကိုရီးယားကိုပြန်တွေ့တာကြောက်ပြောင်းသားလေး4တန်းပဲအောင်ဆရာမတို့မြောက်ကလာပါမှာကျွန်တော်အေလီယာစစ်တက်တို့ဆစ်ရှင်မှာရှိတယ်သူကမှကောင်းညက်ဆိုင်လေးနဲ့အမေကိုရှာကျွေးတာကြောက်ပြောင်းကအမေစီကိုတစ်လား8000ပို့တယ်အဖေမရှိတော့လို့စီးရတဲ့အတွက်ကိုရီးယားစကားလေးသင်တယ်ကိုရီးယားစကားလည်းသင်တာမြန်တယ်နော်ကိုရီးယားစကားကတော့ပြောလို့တတိယသွားပြီသင်တာမြန်တယ်နော်ကျွန်တော်ထင်တယ်3ရက်သင်တက်မထင်တယ်နော်ဗမာစာနဲ့ခက်တယ်33လုံးအင်္ဂလိပ်စာသင်နဲ့ခက်တယ်26လုံးဂျပန်စာသင်နဲ့ပိုခက်တယ်48လုံးပုံများတယ်နော်ကိုရီးယားကဘယ်နှလုံးလဲ17လုံး17လုံးကာနာဒါဘာစာဟာတာခါတာဖာဟာပြီးတော့ကိုရီးယားကပုံပြီးခိုင်းခေါ်ပြီးကိုရီးယားခိုင်းခေါ်ရလွယ်လွယ်လေးကာနာဒါဘာစာဟာတာခါတာဖာဟာဒါပဲလေအဘောကြီးဘေဖေအမောနီနေပေနာမူတစ်ပင်ဟတ်စင်ကျောင်းသူဂျိုးစုကျွန်တော်ပမောက်ခအဲ့ဒီကြောင့်မထိုင်နေကလထိုင်အိုဤမခလေးလေးအာဤတခွားကြီးအညာကြီးကာစေရောကောင်းကောင်းသွားအညာကြီးကဲစေရောကောင်းကောင်းနေခဲ့ဂန်စာဟာပြီးတာဝမ်းသာပါတယ်ခင်ဗျရွှန်စောဟာပြီးတာအညာစေရောရန်ကုန်တက်ကတော်မှာကိုရီးယားကျောင်းသားတွေအများကြီးကျွန်တော်ကိုရီးယားတော့ကျွန်တော်ပြောနေဘာကြောင့်လဲမောင်သားချိုရန်ကုန်တက်ကတော်မှာဗမာသားတင်ပြတာကျွန်တော်ကိုရီးယားတွေတင်နေတာကျွန်တော်မသိဘူးကိုရီးယားတွေကျွန်တော်ပေါင်းနေကိုရီးယားကျွန်တော်ပြန်တင်ပြလို့တက်နေတာကိုရီးယားတွေနဲ့ကျွန်တော်လည်းလုံးတွေးနေတာဒါကြောင့်ကိုရီးယားကျောင်းသားတွေက special တွေလေးလာနေတာတောင်ကိုရီးယားကောင်တွေကဗမာတွေကိုရီးယားကတင်ကြတယ်ထွက်သွားကြတယ်မောင်သားချိုစာပေဟောပြောသွားတယ်ကိုရီးယားရောက်တယ်တွေ့ပြီးမေးတယ်ဘာလို့နေသလုံးတစ်ပင်ဆိုင်တယ်ဒါလေးတန်းအောင်တဲ့ကောင်လေးတွေတစ်ပင်ဆိုင်တယ်ဘာပင်ဆိုင်တာတော့ပေါ့ပြောသားတို့အေးရမပင်ကြီးနေဆိုင်တယ်ဆရာချိုပြောသမှာဘာပင်နေဆိုင်တာတော့တိနန်နန်ပင်မစိတ်ညစ်တာအေးရမပင်ကြီးနော်တပည့်တို့ပင်ကြီးနေကြီးလို့အေးရမပင်ကြီးနေနန်နန်ပင်နှစ်မုံကြီးတော်ကြီးတယ်နော်တော်ကြီးတယ်တော့ခရမ်းကျင်သည်လေပန်းကိုပြီးမိုက်ပါတယ်တောင်ကိုရီးယားရောက်တဲ့ဗမာတွေအားလုံးမလုပ်တယ်လေတက်တင်စိုက်တယ်ဘယ်လောက်ရတယ်လဲတရက်ကိုအစုပ်ပြတ်ဆုံးကျောင်းသားမြန်မာငွေ9000ကိုရီးယားလို့ရင်3သိန်းတရက်ကိုမြန်မာဆိုတာစတော့သုံးမကြတဲ့နိုင်ငံဆိုပြီးသူတို့နှိမ်ပြီးတော့မှတက်ဝက်ပဲပေးတယ်9000တရက်ကိုဗမာငွေ9000ရက်30ကျတော့15သိန်းဆရာမတို့ညစ်ကြလို့ကောင်းနေတော့နှိမ်ပြီးပေးထားတာကျွန်တော်15သိန်းနေကိုရီးယားသွားတဲ့ကောင်လေးတွေ၄တန်းမအောင်ဘူးတက်ပင်ဆိုင်တာ15သိန်းနဲ့ဥသာချိုတို့ချီဦးညိုတို့တောင်ကိုရီးယားမှာယူပြီးတော့၄သိန်းမပြည့်တဲ့ကောင်ကဝန်ထမ်းကကျွန်တော်ဘာလို့ပြောချင်ပါလဲဗျငွေကြီးတွက်ပြနေတယ်ကျွန်တော်တို့တော်နောက်ကြတယ်နော်ထိုက်တဲ့ရှင်တော့ပကံများချတဲ့ကောင်မလေးကိုကျွန်တော်မနိုင်ဘူးကိုရီးယားနဲ့ရှင်တော့တက်ပင်လေးတွေစိုက်နေတဲ့ကောင်လေးတွေနဲ့ကျွန်တော်တို့နဲ့ရှင်လို့မရဘူးဂျပန်တွေဘာတွေတော့ပို့ဆိုးပြီးပေါ့ဆရာမတို့အလုပ်သိပါတယ်ဂျပန်ကတော့တထေးနိုင်ငံပေါ့ဆရာမတို့စီးနေတဲ့ကားတွေတိုယိုတာတွေပရာတိုတွေပါဂျေရိုတွေလင်ခရူဇာတွေဟွန်ဒါတွေအကုန်လုံးလုပ်တဲ့နိုင်ငံဒါသိပြီးသားလို့မောင်သားရှင်စာပြီးဟောပြောပဲဂျပန်လမ်းဖိတ်တော့ရောက်ပါတယ်ကျွန်တော်2ယောက်ဖိတ်ပါတယ်ရန်ကုန်မြို့က1ယောက်ခေါ်ပါဆိုတော့မဲထဲတော့ကျွန်တော်ရတယ်ဗျမဲကျွန်တော်ကဂျပန်ကောင်လေးကျွန်တော်ချစ်ကြတာမန္တလေးက1ယောက်ဆိုတော့နေဝင်းမြင့်ဥသာရှုနဲ့နေဝင်းမြင့်နဲ့ဂျပန်နိုင်ငံကိုည10နိုင်ခွဲလေးနဲ့ပါတော့တယ်မနေ့7နိုင်မှာတိုကျိုမြို့နရီတာလေသိကိုဆင်းပါပြီဗျလေးညာဟမ်ဆင်းပါပြီဗျဟိုတယ်မှာဝင်လဲတယ်ဟောကျွန်တော်ဟိုတယ်ခန်းနဲ့တယ်လီဖုန်းဝင်လာပါတယ်ဗျမောင်သားချိုကောက်ကြိမ်ပါလေဗျကလင်း hello who is ဒီမနိုင်ငံမှာကျွန်တော်အင်္ဂလိပ်လိုပြောမှာပေါ့ဘာလို့ပြောလို့သိမလဲဖုန်းဝင်လာပြီလေကျိုးဖုန်းလေးကလင်း who is ဘယ်သူလဲမောင်သားချို speaking ကျွန်တော်မောင်သားချိုစကားပြောနေပါတယ်ခင်ဗျအတန်လေးထွက်လာတယ်ဆရာကြီးသမီးတဲ့မမတန်ကြီးကဲဆရာကြီးသမီးတဲ့ကြီးဘယ်သူလဲသမီးကဘယ်သူလဲဆရာမှန်းကြည့်ဘယ်ကျောင်းသူကကွတ်စနေသေးတာ
သူကလည်းရင်းနှီးလို့ပြောတာပေါ့ကျောင်းဆရာဆိုတာတိတ်ပြီးရင်းနှီးတဲ့တပည့်တွေရဲ့အတန်ကိုမှတ်မိတာများတယ်ကျွန်တော်ပကံကြောင်ကကျောင်းသားတော်များများအတန်ကျွန်တော်သိတယ်ကြောက်တော့ကောင်ကျွန်တော်သိတယ်တာစီရကောင်တွေသိတယ်ဟင်းသလားကောင်တွေကျွန်တော်သိတယ်တိုက်တူဆရာဘွားနဲ့33နှစ်တိုက်တူဘောင်းတုံသွားတာကျွန်တော်ရင်းနှီးကျွန်တော်သိတယ်တန်းသိတယ်ဆရာကြီးတမီးတန်းလှိုင်ဆရာကြီးတိတော့အာယုံနောက်တာနော်ယောက်ျားနဲ့မိန်းမနဲ့ကြွာတာအဲ့ဒါပဲယောက်ျားလေးဆိုအဲ့လိုမပြောဘူးရိုးတန်းပဲမင်းဝင်းချုံညောင်ဦးကဆရာကျွန်တော်ကိုမှတ်မိသားပဲယောက်ျားတန်လားယောက်ျားတန်ခင်မောင်ချိုပြီးကြောက်တော့က7ဘိန်းကားကြီး15စီးပိုင်ပြီးကြောက်တော့မှထိတ်တဲ့တရေဖြစ်နေတဲ့ကောင်ငါသိတယ်ပြီးခင်မောင်ချိုကြောက်တော့ကဆရာကျွန်တော်သိသားပဲဒီလောက်ပဲအများကြီးမပြောဘူးမိန်းကလေးကထူးဆန်းနေနော်တန်းလှိုင်ဆရာတိတို့အောင်တော့အညမိမလေးယောဂါပဲလားမဖြစ်နဲ့ရိုးပြောလို့မရဘူးလားဆရာတိတော့ဟင်္ဒရာမိမဆရာတတိယဖတ်ပြီငါတို့ကိုဘယ်လိုလုပ်ဖုံးဆက်တာတော့ပြည်သားများငါတို့ကိုဘယ်လိုလုပ်ဖုံးဆက်တာလို့ဘယ်လိုသိတာတော့ဆရာတောကြလိုက်တာညီလေးဒါပဲနော်တောကြလိုက်တာပညာတတ်တဲ့မိန်းကလေးတွေကဘာကြီးနဲ့ဆက်တဲ့မိန်းကလေးတွေကလူတယောက်ကိုစုံစမ်းတာ9စက္ကန့်ပဲကြာတယ်ဆရာဒါတော့ကျွန်တော်လက်ခံတယ်နော်မောင်တာချိုညဉ့်ညံကိုတွားပြီးဟောတော့ကတဲခိုကန်းကိုကျွန်တော်တဲကျင်တာကျွန်တော်မသိဘူးလို့လေ3စက္ကန့်ပဲကြာတယ်ကျွန်တော်တဲမဲ့တဲခိုကန်းဒီကောင်းကျဖို့တော့မသိဘူးလေ KUN ကြီးကောင်း KUN ကြီးကောင်းမောင်တချို့ဘာလုပ်လဲတယ်လီဖုန်းလေးနဲ့ကျွန်တော်ရှာတယ်အင်တာနက်ကောင်းရိုက်လိုက်တယ်ဖုန်းနံပါတ်တက်လာတယ် contact number လွယ်လေးတကယ်တော့ကဘာကြီးကကြီးလေးတကယ်တော့ဆရာကြီးတို့ကျွန်တော်ငယ်ငယ်နဲ့မတူတော့ဘူးနော်တနေ့ရောက်စုံစမ်းတာလွယ်လေးမောင်သားချိုမန္တလေးကမြင်းညံသွားနေတာလေဆရာစဉ်းစားကြည့်လေကျွန်တော်ဟိုတယ်မှာတဲနေတယ်လေကျွန်တော်ကြိုက်တဲ့ဟိုတယ်ကျွန်တော်သိတယ်လေဖုန်းမှာကျွန်တော်မသိဘူးလို့ရှာမလဲကျွန်တော်ဘယ်သူမှမမေးတော့ဘူးဖုန်းမှာကျွန်တော်ရှာတယ် KUN ကြီးကောင်း KUN ကောင်းဟိုတယ်ရိုက်လိုက်တယ်နှိမ့်လိုက်တယ်ကူခဲမှာတက်လာတယ်ဖုန်းနံပါတ်ကျွန်တော်ဆက်တယ်ညဉ့်ညံလားခင်ဗျကောင်းဟိုတယ်လားဟုတ်ပါတယ်ဗျကိစ္စရှိပါသေးတယ်ကျွန်တော်စိုင်းဆရာမောင်တော့ချိုပါဗျကျွန်တော်မန္တလေးကလာနေတာပါဗျဒီညကျွန်တော်တကောင်လောက်လာတဲကြည့်လို့ဟုတ်ကဲ့ဆရာချန်ထားမယ်ဗျပြီးသွားပြီလားပဲဂျပန်ပူဆိုးတာပေါ့ကျွန်တော်တို့ကတော့ကြလိုက်တဲ့ကောင်းကြီးဂျပန်မှာနေတဲ့ဗမာမလေးတပည့်မှာသွားပြီးနေတာဘယ်လိုလုပ်ငါ့ကိုသိတယ်လေဆရာလည်း3စက္ကန့်ပဲကြာနေတယ်ဆရာအောင်ဆုံးသန်းတာရန်ကုန်မြို့ကလာတဲ့ဆိုင်ဆရာဒီဗမာတဲတယ်လေတိုကျိုဟိုတယ်ပြီးသွားပြီဖုန်းမှာရှာတယ်ဖုန်းနံပါတ်ဆက်ပြီးနေလိုက်တယ် reception ကိုဆိုင်ဆရာမောင်တာချိုနဲ့မန္တလေးကနေဝင်းမြင့်အဲ့ဟိုတယ်မှာတဲပါသလား yes ပေါ့ဂျပန်ဘယ်ခန်းမှာလဲအခန်းနံပါတ်903ကိုလွာမှာ yes ပေါ့ဖုန်းနံပါတ်လေးပေးပြီးတော့မှဖုန်းချိတ်ခိုင်းတယ်ဆရာလွယ်လေးတကယ်တော့ညနေရောက်တော့လာပြီးတော့လက်ဆောင်တွေလာပေးတယ်တန်းလှိုင်းနေငါပြောတော့တတိယလိုက်တာနေတငယ်ချင်းအေးခိုင်စင်းရနေပြီဟင်္ဒရာမှာစာတိုက်ကစရေးမှလေးဘွဲရပြီးတော့အရင်တော့အဆင်ပြေတယ်ဖုန်းတွေမပုံရင်တော့စာတိုက်မှာဖုန်းဆက်ကြရတယ်စာပို့ကြရတယ်ဝင်ရွှင်တယ်အခုကျတော့တယ်လီဖုန်းတွေပေါ်လာတော့စာပို့သူမရှိတော့ဘူးဖုန်းဆက်သူမရှိတော့ဘူးညတကယ်ချင်းစင်းရနေတယ်ပတ်စံပို့လိုက်ဦးဟုတ်ကဲ့ဆရာကြီးလိမ္မာလိုက်တဲ့ကလေးလေးကနေငါပြောမယ်နေအဖေမရှိအမေမရှိတဲ့ဒီပြန်ဂျပန်ရောက်နေတာဟင်္ဒရာကနေနေဘွဲရတာအဝေးတင်နေရတယ်ငါပြီးသားတော့ချောလေးအသားပြူလေးနေဘယ်လိုဒီရောက်လာတာတော့ရန်ကုန်မှာတမီးဇီလို့ထုတ်တယ်ဘောပြောတယ်ဇီလို့ထုတ်တယ်ဖျောင်းနေလေးတွေနဲ့ဇီးလေးတွေထုတ်တယ်တမီးဂျပန်ကထပ်တင်နေ UFF မှာတမီးဂျပန်နဲ့ဘွဲရတယ်ထပ်ရတယ်ညရတင်တယ်တမီးမာနနဲ့စကြိုးသားတယ်အင်းစာထပ်တင်တယ်ဆရာတမီးကနောက်ထပ်ဘောရခုထပ်ရတယ်ဆရာတမီးက BA Burmese နောက်ပြီးတော့အင်္ဂလိပ်စာဂျပန်စာထပ်တင်တာတမီးကဘွဲ3-4ခုရတယ်မောင်တာချိုအတင်သွားတယ်တော်လိုက်တယ်ငါသမီးအခုဘာလုပ်နေသလဲဂျပန်မှာဗကန်စီနေပြေအားရစရာကြီးပေါ့ဗျာဘွဲရထားတာဗကန်စီနေပြေဆရာကြီးတို့စိတ်မပြတ်သွားနဲ့ဗကန်နဲ့ဆရာမှာပေါ့ဗမာနိုင်ငံကရတဲ့ဘွဲကိုကဘာကအတိမတ်ပြပါသလားကျွန်တော်မေးပြီဗမာနိုင်ငံကရတဲ့ဘွဲဆေးဘွဲရအင်ဂျင်နီယာဘွဲရဘီမကလို့MEဖြစ်နိုင်ငံထဲမှာလုပ်လို့ရသလားမရပါဘူးဆရာမတို့ရေဂျပန်နိုင်ငံရောက်တဲ့ဗမာနိုင်ငံဆရာဝန်တွေဘာလုပ်ရလဲဗကန်စီပေါ့ဘာကြောင့်လဲအယုံကြည်မရှိဘူးဦးနေဝင်းရဲ့တန်ချက်တွေပေါ့ဗိုလ်ချုပ်နေဝင်းရဲ့ပညာရေးကိုဖြစ်စည်းခဲ့တဲ့အတွက်1984နောက်ပိုင်းဗမာနိုင်ငံကရတော့ဘွဲမြည်သည့်ဘွဲမှာကဘာကအတိမှန်မပြုဆရာဝန်တွေဂျပန်သွားတယ်ဆေးကုလို့မရဘူးဆေးထုတ်ရင်ထောင်ကြတယ်ကျွန်တော်ကိုလေးပြောနေတာကျွန်တော်သမီးဆရာဝန်မပြောရသေးတော့ကျွန်တော်ဒီဆရာဝန်ကိုလည်းလုပ်နေတယ်မမိုက်ပါဘူးကွာမောင်သားချိုအော်စီသွားတယ်ဩစတြေးလျဘေးလူဝိုင်းနဲ့သွားတာ
ကျွန်တော်တို့နေတဲ့ဒေါက်တာမြင့်ထုံးမြတတိယမာစီကြီးကားစီနေတာမောင်သားချိုဩစတြေးလျကိုမနစ်ကတစ်ခေါက်တနစ်ကတစ်ခေါက်ရောက်နေကျွန်တော်စီနေရောက်နေတော့ဂျပန်နေမှာဒီမမိုက်ပါဘူးဗျာဒေါက်တာမြင့်ထုံးကိုကျွန်တော်အကူကြီးတောင်းတာဆရာကျွန်တော်သမီးလေးဆရာမလေးကျွန်တော်ဒီလာကျင်လို့ဆရာချိုထောက်ကြသွားမယ်မလုပ်နဲ့စေကူကြီးကြောင်းပြန်ပြလို့ရတယ်အော်စီမှာဘယ်ကပြန်ပြရလဲစက်ကင်းကြီးကပြန်ပြရတယ်စေကူလို့မရဘူးပြီးလို့ကျောက်တုံနိုင်ငံဘွဲကဘာကြီးကသွားသားမှာလာမလို့နေမင်းတို့ဆရာတွေနဲ့မင်းတို့ပမောက်ခတွေနဲ့မင်းတို့တပည့်တွေကြည့်ပြီးတဲ့ဘွဲလာမပြောနေလာမကူနဲ့တူရုံကြီးမရှိဘူးဒါကြောင့်ဗမာနိုင်ငံသားတွေဘာလို့ကြားလဲဂျပန်နိုင်ငံမှာဘာဖွဲ့ရဘာပဲလို့ရလဲဗကန်စီရကျွန်တော်လည်းဗကန်စီရဘယ်တော့ရသလဲတဏှာကြီးဗကန်စီရင်ဂျပန်ဘတ်ဆန်1500ဂျပန်ဘတ်ဆန်ဘာခေါ်ပါသလဲယန်တော်လိုက်တယ်ပြည်သားကြီးဒါကြတော်တယ်ထိုင်းဘတ်ဆန်ဘာခေါ်ပါသလဲဘတ်မလေးရှား ringgit American dollar Aussie dollar Singapore dollar တရုတ် won ကိုရီးယား yuan ကမ္ဘောဒီးယား ri အားလုံးသိပြီလားအင်္ဂလန်ပေါင်စတာလေးကြောက်ကြွကြမယ် Norway krona ကျွန်တော်6သွားနေကြလေးပြောနေတာမိုက်တယ်ကျွန်မတို့အဲ့တော့ဗမာမလေးတွေဘာလို့ကြားလဲဂျပန်နိုင်ငံမှာဗကန်ဆေးကြရတယ်တဏှာကြီးဗကန်ဆေးရင်ရန်1500အလောက်ကလက်နဲ့မပြတ်ဘူးဘာဖြစ်လို့လဲဂျပန်နိုင်ငံမှာမိမတွေကမြင့်မြတ်တဲ့နိုင်ငံဖြစ်တဲ့အတွက်ဘယ်သူမှစီမသွားဘူးကျွန်တော်ဂျပန်မနေခဲ့ဘူးလေဂျပန်နိုင်ငံကြီးမြင့်မြတ်တဲ့နိုင်ငံမိမတွေစီမသွားဘူးလေဘာဖြစ်လို့လဲအလောက်လုပ်တယ်ပတ်စံရလို့အလောက်မရှိတဲ့နိုင်ငံတွေကမိမတွေစီးသွားပြီးချက်ကဲတုတ်ရဲဟင်းရကြိုင်အောင်အသားကြိုင်အောင်မပြည့်ကြုံဟင်းကြိုလို့တို့စရာလို့ဟင်းကြီးနဲ့ကြော်အောင်လုပ်နေတာအဲ့ဒါမတွတ်တဲ့နိုင်ငံတွေဂျပန်နိုင်ငံမိမတွေကအလုပ်ထွက်လို့တရက်ကို2သိန်းရတယ်လေတဲ့2သိန်းကြီးခဏဟာလေအားလုံးထွက်လို့မိသားစု9ယောက်10သိန်းနေတာမချက်တော့ဘူးဈေးမသွားတော့ဘူးဂျပန်နိုင်ငံအိမ်လေးတွေမှာမိဘရောရှိတာဒါတကယ်မြင်နေတာမိဘရောရှိတာလေသူဈေးသွားလေအားလုံးဆိုင်မှာဝယ်စားတယ်ထမင်းကြိုက်မရှိဘူးရန်ကုန်တက်ကတူကဆရာမလေးတွေထမင်းညက်နဲ့လာတော့ဂျပန်မတွေကကျွန်တော်မေးတယ်ဆရာဥဒ္ဒရှုအဲ့မိမတွေဘာလို့ထမင်းညက်ထည့်လာတာလဲကျွန်တော်နားမလည်ဖြစ်နေတာတို့နိုင်ငံစင်းရတယ်ဝယ်စားလို့မရဘူးအရင်ထည့်လာတယ်ပြောလိုက်တော့ဟုတ်လားဆရာတဲ့ဝယ်စားလို့မရဘူးလားတဲ့ तू ကတို့နိုင်ငံထင်နေလို့တို့နိုင်ငံမှာကျောင်းသားလေးတွေကစားခရီးပူမထည့်ဘူးဆိုင်မှာဝယ်စားကြတယ်လူတွေပတ်စံနဲ့အိမ်ထဲမှာတောက်နေတော့အကုန်ဝယ်စားကြတယ်တန်နိုင်ငံလုံးဝယ်စားတယ်လူတွေကမှာ90ဆိုင်မှာစားတယ်ဂျပန်ထမင်းဆိုင်တွေကလူတွေပြည့်နေတာပဲမလားအဲ့တန်နိုင်ငံလုံးကစားတဲ့ပကံတွေပြူစိမ့်မလဲအာဇာနည်ကျွန်တော်တို့ငါတို့လာပြီးအာဇာနည်တွေလာပြီးကျွန်တော်တို့သွားကြတယ်ဟင်ကျွန်တော်တို့ဆေးကြတာပေါ့ကျွန်တော်တို့ကအာဇာနည်တွေလာပြီးသူကမောင်တာချိုတို့ဆေးကြတယ်ဆေးတော့ဘယ်လောက်ရသလဲတဏှာကြီးကိုရန်1500တရန်ကို10တန်တယ်ဆိုတော့1500ကိုဖြောက်တော့1000ခွဲဗမာငွေ1000ခွဲတဏှာကြီးတနေ့ကုန်ဆေးတော့10နာရီတသိန်းခွဲရက်30ဆေးတော့45သိန်းမိုက်တယ်လေနော်45သိန်းပြီအလုတ်ကျိုးသားတော့360တက်လာတဲ့က360ပကံဆေးတာပေါ့လေလေးစားချစ်ခင်ရပါတော့ဆီယမကြီးနဲ့တကွာစာပေချစ်သူများခင်ဗျာကျွန်တော်ဘာကိုပြောချင်ပါသလဲပြောရင်ရှင်းမကြောက်လို့အတားရှင်းသွားမယ်ကျွန်တော်ပြောတာကျွန်တော်ဘာကိုပြောချင်တယ်လဲကျွန်တော်နိုင်ငံဟာဖြင့်ဘယ်နိုင်ငံနဲ့ရှင်ငွေကြီးဒါနောက်ကြကြထိုင်းနဲ့ရှင်တော့လေကျွန်တော်တို့နောက်ကြကြမလေးနဲ့ရှင်တော့လေနောက်ကြကြစင်ကာပူနဲ့ရှင်တော့လေနောက်ကြတယ်ကိုရီးယားနဲ့ရှင်တော့လေနောက်ကြတယ်ဂျပန်နဲ့ရှင်တော့လေနောက်ကြတယ်ဘယ်နဲ့ရှင်မြန်မာနိုင်ငံဟာဝင်ငွေအရနောက်ကြတယ်ပေါ့နိုင်ငံလေးကနောက်ကြပါလေမပြောင်းလဲနိုင်ဘူးလေကဲပိတ်တက်ကိုကျွန်တော်ပြောတာဒါဆိုပိတ်တက်ကိုကျွန်တော်ဆက်ပြီးမယ်စားလို့ရပါပြီလားခင်ဗျာစားလို့ရပါပြီလားကျွန်တော်ဆက်ပြောလို့ရပါပြီလားအဲ့ဒါဝင်လို့ကျွန်တော်စောင့်မနေတာပါအစင်းဖြစ်ပါပြီလားအစင်းဖြစ်ပါပြီလားခင်ဗျာဖြစ်ပြီနော်ကျွန်တော်အဲ့ဒါတော့ကြီးပါလာလို့ဗာများလေးလို့စောင့်ကြည့်တယ်ကျွန်တော်ပွဲတွေကအစင်းဖြစ်ကျွန်တော်စတယ်မေးတာပါခင်ဗျာစောင့်လို့ရပါသလားခင်ဗျာရပါသလားကျွန်တော်မေးနေပါရပါသလားစောင့်လို့ဆက်လို့ဒီအဲ့ဒီအဲ့ဒါမေးနေတာရပါသလားမေးနေတာရပါတယ်နော်โอเคetiquette ပေါ့ ceremony etiquette ပေါ့နော်အခမ်းအနားများယဉ်ကျေးမှုကိုကျွန်တော်မေးလှမ်းမေးတာပါကျွန်တော်ဆိုရင်တော့မဝင်လာဘူးလေကိုစနေချင်းဒါလှမ်းမေးတာတို့မထင်နဲ့တော့တို့မထင်
ဆိုတော့ကကျွန်တော်နိုင်ငံကြီးငွေကြေးရနောက်ကျတယ်ပေါ့ဒါဆိုပညာရေးအောင်စောလားကျွန်တော်တို့ပြီးပြီမောင်သားကျွန်တော်နိုင်ငံကြီးငွေကြေးနောက်ကျတယ်ဆိုတော့ပညာရေးအောင်စောပါသလားဆရာမကြီးတို့ပညာတတ်တွေအများကြီးပါပဲသိပါလေရန်ကုန်တက္ကသိုလ်အဆင့်ကဘယ်လောက်လဲဗျရန်ကုန်တက္ကသိုလ်အဆင့်ကဘယ်လောက်လဲဗျကျွန်တော်လည်းပြောခဲ့တယ်ဒီနိုင်ငံပညာရေးနောက်ကျလိုက်တာတယ်လီဖုန်းမှာရှာရင်တွေ့တယ်ဗျမနစ်ကလည်းဒီနေ့မတူဘူးနော်ဖုန်းမှာ Google ကိုဖွင့်လိုက်ပါအင်တာနက်ကိုဖွင့်လိုက်ပါသုံးလုံးရိုက်လိုက်ပါUniversity ranking WORLD ကဘာကြီးပေါ့ဗျတက္ကသိုလ်ကပေါင်းတယ်အားလုံး University အဆင့်တန်းဘယ်လိုပေါင်းလဲဗျ RANK rank ကရိယာနောက်ကြည့်ရင်အင်ကြီးပေါင်းလိုက် RANK ING ranking University ranking 2019အဲ့ကြမှာတယ်လီဖုန်းရိုက်လိုက်တက်လာပါလိမ့်မယ်ကဘာကျော်တက္ကသိုလ်များရဲ့အဆင့်နံပါတ်1ပါလဲဗျလွဲရင်တက်ခံကြီးချမလားကျွန်တော်စဖတ်တယ်နော်အင်တာနက်ကဖတ်တယ်ကျွန်တော်ဘယ်ရမလားဟုတ်ဘူးနံပါတ်1ပါကြောင်းလဲဗျအောက်ဆိုတက်ကဒေါ်စုတက်တဲ့ကြောင်းလေးနော်ကဘာမှာဒေါ်စုတက်ကြောင်းနံပါတ်1ပဲနော်နံပါတ်2အင်္ဂလန်နိုင်ငံတက်ကသိုလ်ပဲဗျ Cambridge လွဲရင်စိတ်ခေါ်ကြကျွန်တော်စဖတ်တာပေချာဖတ်တယ်ကျွန်တော်ကမောင်တချို့အိမ်မှာတစ်ထပ်လုံးစာအုပ်ပဲထားတယ်ကျွန်တော်မထားဘူးလူမနေဘူးကျွန်တော်ကမိုက်တယ်နံပါတ်6အမေရိကန်သမ္မတတွေတက်တဲ့ကြောင်းပါလေဗျ Harvard University နံပါတ်6နံပါတ်22 ယူသွားပြီကျွန်တော်အဲ့ဒီနာယီကိုဝယ်ပေးလိုက်တဲ့စင်ကာပူကဗမာမတွေဝယ်ပေးလိုက်တဲ့ကြောင်းစင်ကာပူမျိုးသားတက်ကတူ22ဆရာမတို့ထူးဆန်းနေတော့နံပါတ်1က Oxford တက်ကတူနံပါတ်2က Cambridge နံပါတ်6က Harvard နံပါတ်22ကစင်ကာပူမျိုးသားတက်ကတူမောင်သားချိုကိုเจ้าကိုသိကျင်တာပေါ့ရန်ကုန်တက္ကသိုလ်သိကျင်တာပေါ့ကဘာမှာရန်ကုန်တက္ကသိုလ်ပဲစရင်းထည့်ထားတာကျွန်တော်မထည့်ထားဘူးကျွန်တော်သိကျင်တယ်ကျွန်တော်ရှာတယ်တွန်းတယ်မတွေ့ဘူးမောင်သားချိုတစ်ချက်တွန်းတယ်နည်းနည်းလေးမတွေ့ဘူးနောက်ထပ်တွန်းတယ်မတွေ့ဘူးတရမရစီးကျွန်တော်အများကြီးတွန်းလိုက်တယ်လာကနန်းနေသွားနေလေးလာဆရာမကြီးတို့မနစ်ကဘယ်လောက်ရှိလဲရန်ကုန်တက္ကသိုလ်အဆင့်8920ရန်ကုန်တက္ကသိုလ်အဆင့်ဒီ8920ဒီနှစ်တော့ပြန်ကြီးညာတယ်တမလာကြီးဦးဝင်းမြင့်က8တက်လာတယ်9000ကျော်ပဲတော့ကျွန်တော်တို့သူ8000ကျော်9000ကျော်ကဘာကြီးမှာနိုင်ငံ200လောက်ပဲရှိတာကျွန်တော်တို့တက္ကသိုလ်ကတနိုင်ငံလုံးမှာတကြောင်ပဲစည်ရင်ထည့်ထားတာရန်ကုန်တက္ကသိုလ်ညီကြီးနာတက္ကသိုလ်တို့ပသိမ်တက္ကသိုလ်တို့မိထီလာတက္ကသိုလ်တို့စည်ရင်တော့မထည့်ဘူးဗျမထည့်တာဘူးတကြောင်ပဲထည့်ထားတာအဲ့ဒီကောင်က9000နဲ့8000ကြားဖြစ်နေတယ်ဆိုတော့ကျွန်တော်တို့တက္ကသိုလ်အဆင့်တန်းတွေကနောက်ကျတာသိကြပြီပေါ့တော့ပြောချင်တာတက္ကသိုလ်ပညာရေးကနောက်ကျနေတယ်ဒါဆိုရင်နိုင်ငံသားတွေရဲ့ဘာသာစကားစကိတ် language skill ကဘာပေါ်မှာအင်္ဂလိပ်ဘာသာစကားကိုသင်တဲ့နိုင်ငံဘယ်နိုင်ငံရှိတယ်အောင်သိပြီးသား88နိုင်ငံအကြီးစော့ကျန်ထားပြီးသားဥပဒေကြီးတာကျွန်တော်ပြောတော့မဟုတ်ဘူးဒေါ်စုကြီးလာကဘာပေါ်မှာအင်္ဂလိပ်စာလေးလာတာပါလေ essay second language ဒုတိယဘာသာစကားဖြစ်လေ့လာနေတာ88နိုင်ငံရှိတယ်နံပါတ်1ကဘာလို့လဲစင်ကာပူပဲမိုက်နံပါတ်1ဒီပါလေစင်ကာပူနိုင်ငံပဲကျွန်တော်နိုင်သူတို့မနိုင်ဘူးဆရာမတို့မြန်မာနိုင်ငံအဆင့်ဘယ်လောက်လဲ84ရှိတဲ့နိုင်ငံ88ကျွန်တော်နိုင်ငံ84ဆိုတော့ကျွန်တော်တို့ကတက္ကသိုလ်တွေရှင်တော့လေရန်ကုန်တက္ကသိုလ်အဆင့်ဒီ1000နာကတ်နေတယ်ဘာသာစကားစကင်းကိုစမ်းတဲ့အခါကျတော့လေအင်္ဂလိပ်ဘာသာတက်ကြွမှုကြတော့လေကျွန်တော်တို့က84ကိုနောက်မှာ4ပဲရှိတယ်ကလေးလေးတွေစာဖတ်တဲ့ကြပြလေးတွေဗာလေးတွေရွတ်တဲ့ဖတ်တဲ့ဟာကိုသင်တဲ့အခါကျတော့လေမြန်မာနိုင်ငံဒီအာဆီယံ7နိုင်ငံမှာနောက်ဆုံးပိတ်ဘယ်သူကကြီးညာတာလဲကပ္ပဘန်ကကြီးညာတာမောင်သားချိုလိုတက္ကသိုလ်ပါပေါခယူကြောင်စာသိမ့်မတက်တဲ့ကောင်ပြောတော့မဟုတ်ဘူးကပ္ပဘန်ပြောနေတာဟိုဘန်မိုက်တယ်နော်ကျွန်တော်လာမငင်းနဲ့ကပ္ပဘန်တောင်သိပါတယ်ခင်ဗျားတို့ကပ္ပဘန်ပြောနေတာအာဆီယံ7နိုင်ငံမှာမင်းတို့ဗမာနိုင်ငံကြီးနောက်ဆုံးပိတ်ပဲကလေးလေးတွေကြပြရွတ်တာကိုကြပြကိုစာရွတ်ခိုင်းတာထိုင်းကလေးတွေထိုင်းကြပြရွတ်မလေးကလေးတွေမလေးကြပြရွတ်လာအိုကလေးတွေလာအိုကြပြရွတ်စင်ကာပူကလေးတွေစင်ကာပူကြပြရွတ်ဗီယက်နမ်ကလေးတွေဗီယက်နမ်ရွတ်ခိုင်းတာဗမာနိုင်ငံကလေးတွေကကိုကြပြကိုရွတ်တာတစ်နေတယ်မမဝဝထထကအကပထမကဘာမမရညလာကညအခါငါစာရမမဝဝထထကကျွန်တော်တစ်တယ်စိုးနေဒီအမေကလို့နှစ်ပတ်တစ်ပတ်ကြောင်းတက်မယ်မောင်လဲလိုက်မချမ်းမထားနဲ့အမေသွားတော့ပြင်းလာတယ်ကျောင်းကြီးပေါ်မှာမောင်ငယ်ဆော့တော့ဘုန်းကြီးအော့လို့ရိုက်လိုက်တယ်အော်တာမဟုတ်ဘူးတော့အော်တာမတူဘူးတော့အော်တာဒေါသပါတယ်အော်တာဟန့်လာတယ်ဘုန်းကြီးအော့လို့ရိုက်လိုက်တယ်မမဆော့ပေါ်စိတ်ကတိနဲ့ဘုန်းတော်ကြီးလိုနေပါမယ်လိုက်မယ်ကျွန်တော်ကျွတ်တာဖြစ်နေတယ်ကပ္ပဗန်ပြောတာဒါကြောင့်မလို့မြန်မာနိုင်ငံကလူငယ်လေးတွေကိုစာကိုကြပြကာကြီးခါဝေးလေးတွေကိုလွတ်လက်တွတ်လက်ရွတ်တတ်နိုင်အောင်တဲ့အတွက်ကပ္ပဗန်အကူကြီးပေးမယ်လေဘယ်အဖွဲ့ကလာကူကြီးလဲဂျပန်ကဂျက်ကာလာကူကြီးတယ်အဂရာ EGRA အဂရာအီယာအာလီ
G က great နောက်က reading စာဖတ်တာနောက်က A က assessment အရှိကောက်ပြောတော့ early grade reading assessment အတူပြောတော့ EGRE တက္ကရာသုံးချက်ကျွန်တော်ပြောလိုက်တယ်ဘာပြောတာလဲတက္ကသိုလ်တွေကြည့်တော့ရန်ကုန်တက္ကသိုလ်က1000နာကတ်နေတယ်ဘိုးလိုပြောတာကြည့်တော့ကျွန်တော်တို့က88နိုင်ငံမှာကလေးတွေကြည့်တော့အာဆီယံ7နိုင်ငံမှာနောက်ဆုံးကျွန်တော်စကားပြန်ချုံကြစို့နှစ်ချက်ရှိသွားပြီနံပါတ်1ကငွေကြေးပြောတယ်ဘယ်နိုင်ငံနဲ့ရှင်ကျွန်တော်တို့ဒီဝင်ငွေနောက်ကျပညာရေးရှင်ကျွန်တော်တို့ဘယ်နိုင်ငံနဲ့ရှင်ကျွန်တော်တို့ပညာရေးဒီကျွန်တော်တို့နောက်ကျကျောင်းစုကျမ်းမာရေးကြတော့ကျွန်တော်မေးပြရသည်ဆရာဝန်တွေပါလားမသိဘူးဗျကျမ်းမာရေးကြတော့အာဆီယံ7နိုင်ငံမှာဘယ်နိုင်ငံတက်ရှင်ဆုံးလဲအားလုံးသိပြီးသားစာဖတ်ရည်သိတယ်ဗျအာဆီယံ7နိုင်ငံဘယ်နိုင်ငံတက်ရှင်ဆုံးလဲစင်ကာပူပဲမလားပြင်းမှချင်းဘယ်လောက်လဲ average 86ဗမာနိုင်ငံတက်ဒီဘယ်လောက်လဲ66 20ကွာနေတယ်ပြီလားစင်ကာပူမှာလူဖြစ်ရင်အသက်80ကျော်နေရမယ်ဒီမှာလူဖြစ်ရင်တို့ထက်အသက်20နောက်ကျပြီကျွန်တော်တို့အသက်20စောပြီးကျွန်တော်သိရမယ်ပြောနေတာကျမ်းမာကြီးကကျွန်တော်နောက်ကျတဲ့နိုင်ငံကဘာကြီးကပြောတယ်အာဆီယံ7နိုင်ငံမှာကင်ဆာဖြစ်တာအများဆုံးကကျွန်တော်တို့တွေစီးကြိုတွေးကြိုအများဆုံးကကျွန်တော်တို့တွေဆရာဝန်လေးတွေနဲ့ပေါင်းပြီးကျွန်တော်တောင်းပြီးမြောင်ပြီးရှောင်ပြီးတာရန်ကုန်ဆေးရုံကြီးဆရာဝန်လေးတွေသူ့တရားလုပ်ထားတာဘာဖြစ်လို့ဖြစ်တာလဲတမီးတို့ရဲ့မေးရတယ်ကျွန်တော်ကဗမာပြည်ညမရှိလို့ပေါ့ဆရာရဲ့ထမင်းစားတာအများဆုံးဒီပေါင်းနိုင်ငံမဲတွေသူစနေတဲ့ကျောင်းနိုင်ငံနော်ထမင်းစားတာများတာဟုတ်ဆရာရဲ့ဂျပန်နိုင်ငံထမင်းစားတာကောင်းကြီးမောင်းတာတာလေးကျွန်တော်ရောက်ပြီးသိပါတယ်ကောင်းကြီးမောင်းလေးတာတာလေးတွေငါးတွေနဲ့အမဲသားတွေနဲ့ကြက်သားတွေနဲ့ဝက်သားတွေနဲ့မုံလာဥတွေနဲ့ဘဲဥတွေနဲ့ကော်ပီလုတ်တွေနဲ့မပြောသီးတွေနဲ့စသည်ပိုက်ထဲကိုဝင်သွားတာတော့အပြည့်ပဲသူတို့ကကျတော့ထမင်းနေနေနဲ့ကျန်တာဒီများပေါ့ကျွန်တော်ကျတော့ထမင်းနေများပြီး3-4 5ဘက်နဲ့5 litersတော့ပေါ့ဆရာကကျွန်တော်တို့တိညံမြဲတာလည်းပါမထင်နဲ့တဲ့ငွေကြီးပါမထင်နဲ့တဲ့ကဘာပေါ်မှာထမင်းစားတာအများဆုံးကဗမာနိုင်ငံနဲ့ဆရာကြီးတဲ့တိုင်းသားတွေထဲမှာကိုများတာရခိုင်ကိုများတယ်နော်ထမင်းစားတာများရခိုင်ကိုများတယ်ဆရာဆရာမလေးနဲ့ပေါင်းသိပါလေအနည်းဆုံးဘူးလည်းသမီးတို့အနည်းဆုံးကတော့ဆရာကြီးနေပြီးတော့ပေါ့နေပြီးတော့ရရှိအရာကများတော့လားမသိဘူးဆရာကြီးကျူးဆန်နေပညာတတ်တွေများတယ်ဆရာထမင်းမြတ်တဲ့မစားဘူးဒီနေ့ခောက်ဆွဲနောက်နေ့ပြားစံနောက်နေ့နံပြားနောက်နေ့ပေါက်စီနောက်နေ့ထမင်းကျော်နောက်နေ့ဘုံဟင်းကဒီနေ့ပြောင်းနေသူကထမင်းမြတ်မစားဘူးသူကဒါကြောင့်မလို့ဆရာကြီးတဲ့မြန်မာနိုင်ငံမှာတော့ထမင်းအစားတာနေဆုံးကတော့နေပြီးတော့ဆရာရခိုင်ကအများဆုံးပဲကမ္ဘာမှာဆိုရင်တော့လူမျိုးတွေမှာတော့ဗမာနိုင်ငံကြီးအများဆုံးဒါကြောင့်ကျွန်တော်နိုင်ငံကစားပုံတောက်ပုံစနစ်မကျတဲ့အတွက်လူတွေဟာကက်မစားဘူးပေါ့ဒါကတော့အသားဓာတ်ပါတယ်ပရိုတိန်းဒါကတော့အမြင့်နဲ့ပါတယ်ဖိုင်ဘာဒါကတော့အရှင်နဲ့ပါတယ်ဗိုက်တာမင် C ဒါကတော့ထုံးဓာတ်ပါတယ်ဒါကတော့ထုံးဓာတ်ပါတယ်ဒါကယ်လ်ဆီယမ်ဒါမျိုးတွက်စားတာသိမရှိဘူးဆရာဒါကြောင့်မလို့ကျွန်တော်တို့နိုင်ငံတွေကအသက်နဲ့တူတယ်ထင်တယ်လူကြီးတွေပြောကြတယ်ကျွန်တော်တို့ဆိုတော့မောင်းသားချုပ်ပါပြောချင်တာတော့တစ်ကကျွန်တော်တို့ဒီဝင်ငွေတောင်းနေတယ်နှစ်ကပညာရေးတောင်းနောက်ကြတယ်နံပါတ်3ကကျွန်တော်တို့ဘာလဲဆိုရင်ကျမ်းမာရေးလည်းတောင်းနောက်ကြတယ်ပေါ့နောက်တစ်ချက်ကဘာလဲဆိုရင်တော့အားလုံးသိတဲ့အတိုင်းပဲအကစားပေါ့အကစားကြတော့ကျွန်တော်နောက်ကြလားမကြဘူးလားဒါအားလုံးသိပါတယ်ဆရာမကျွန်တော်ကဘာနဲ့ရှင်ကျွန်တော်တို့ကနိုင်သလားရှုံးသလားဘောလုံးပြင်လဲကျွန်တော်နိုင်လားရှုံးသလားအားလုံးသိပါတယ်ကျွန်တော်ရှုံးတော့မရှုံးဘူးနော်မရှုံးပါဘူးကျွန်တော်သတင်းစာမှာရှုံးနေမရဘူးကျွန်တော်နော်သတင်းစာတွေကရှုံးတယ်လို့တစ်ခါမှမရဘူးတိတ်တော်တာပဲနော်ညီမလက်ရွေးစီရင်ဘောလုံးအတင်းဂျပန်နဲ့ခြေစမ်းအောင်ပွဲနဲ့ဝေးกว่าရှုံးနေမရဘူးအောင်ပွဲနဲ့ဝေးกว่าစင်ကာပူနဲ့ခြေစမ်းစမန်ကျန်နဲ့နှမ်းတွေမကိုက်ရှုံးနေမရဘူးနော်စမန်ကျန်နဲ့နှမ်းတွေမကိုက်ထိုင်းနိုင်ငံနဲ့ခြေစမ်းအမတန်၍မန်ရှော့ခဲ့ရစကလုံးလေးတွေသုံးပုံပေါ့ usage ပေါ့ဘာနဲ့တောက်တူလဲဗျအင်ဒိုနီးရှားနဲ့မတူဘူးလားဗျအင်ဒိုနီးရှားမှာအာနာရှင်ဆူဝါတိုလက်ထက်ကတိုက်ပြီးဆင်းရတာကိုဆင်းရရေးပါသလားဘယ်လိုရေးလဲမချမ်းသာတော့အခြေအနေတွေမိုက်ကတော့အင်ဒိုနီးရှားမှာစင်ကာပူအင်ဒိုနီးရှားမှာဆူဟာတိုလက်ထက်တုန်းကတိုက်ပြီးဆင်းရတဲ့အခါမှာဆင်းရမရေးဘူးနော်မချမ်းသာတော့အခြေအနေတွေကျွန်တော်တို့ဒီတိုင်းပါပဲမြန်မာဘောလုံးအသင်းရှုံးတယ်တစ်ခါမှမရေးပါဘူးတင်းစားမှာအောင်ပွဲနဲ့ဝေးกว่าမှန်းကျင်တဲ့နှမ်းတော်မကိုက်အမတန်ရေးမလျှော့ခဲ့ရဒီလိုနည်းနဲ့ကျွန်တော်တို့ရှုံးပါတယ်၄ချက်ရှိသွားပြီကျွန်တော်ပြောတာငွေရေးကြေးရေးကဘာမှာတိတ်နောက်ကြတယ်ပညာရေးတိတ်နောက်ကြတယ်စီးပွားရေးနောက်ကြတယ်ပြင်းနောက်ကြတယ်ပေါ့ကျမ်းမာရေးတိတ်နောက်ကြတယ်အားကစားတိတ်နောက်ကြတယ်ကျန်တဲ့စီကံလိုက်နိုင်မှုပါညာကိုဆရာမတို့စဉ်းစားကြည့်လူဖွဲ့စည်းကိုစီမံခန့်ခွဲတာကိုကျွန်တော်တို့ရှေ့ရောက်သလားနောက်ကြသလားကျွန်တော်ဒီကပေးတက်ကိုကျွန်တော်ချစ်ခင်စွာကျွန်တော်ရင်းနှီးပြောပြရစီမောင်သားရှုကျွန်တော်ပွဲပြီးတဲ့အခါမှာကျွန်တော်နည်းနည်းမောတဲ့အတွက်ခလေးလေးတစ်ယောက်ကိုကျွန်တော်ခေါ်မယ်ပေါ့ပြည်တက်ကတူကចောင်းသားတစ်ယောက်ကျွန်တော်ခေါ်မယ်ပေါ့မောင်သားရှုကခေါ်ပြီးရင်သားကြီးငါမောတဲ့အတွက်ငါနည်းနည်းမောဖြစ်ခြင်းနဲ့
know Pina machine is and design of Yamao, Yamabi and Nabudoni, whiskey, the blend over them, secret Nabudoni. Personally, I can let Yanai, Palama Balauda, General Biobi. Personally, say Yakunelli, Yamabi and Nabuli, whiskey, secretly, Yanai Palama Baula, Palamapo, well, I'm about to Yamapo. Todo Pinua, Golden, she started to Yao Media. American Pinozuma, where can you Yamate Madala? Jota American Pinozuma, Peter to John Adio, you love Welu Yamatana. Peter to John Adio, the second of John Vida. Such only now you can Sako Sashi, Sakon the Senor. The Gala Samuel Giant going in the second of Jota. Dima, where can you Pala and Yori? American Pinonzu, Sabi Hobu, Mona to talk about. American Pinonzuma, Kalila Diago, attack the Sella Comedy Diago, Comedy Diago, Covido Maganoa, Whiskey, Piano, Secret, where can you? Give you that look, can I, William Mira? Attack on William. Yauna Samaru. American Pinonzu, Magaba, Jabama Yamadala, Japanese, Singapore, Bonama, Ozzy, Japanese, Bonama. Malaysia, Bozama. You know, I didn't know. That video see my Camerooniama. You know what? Pamaningani, waiting no jare, Pinain no jare, Siboy no jare, Jamai no jare Tinida. That you see my Cameronia Jaro, General Sobala, throwing anyone. Attach a Saturday with Joven and roll me out. Timo Voluari Alu. She don't go down any Voluari, Jogabiotina. Serani Voluari. First years again, Voluari. Mount Chroning and Mibari talk up Wajari, Koran Seracali, John Toby Sweet, then again in the Lapay, selling your body in the law. I cannot know up who are Tajia, American Mapuala. No, Uria Volumia, Samaru, like you. Mount Kay away got it, young one in Manali got it, Kalina in my Jangani, two Tangani, Copina, Yamatomi, Puja, Bring Mapuja. No, but the second name of Joven, Molumia, Samaru. Sainia Koyong Yabadala. Sainia Aikali, Koyong Yabadala. La Wera Gonia, Fasia Sakaya Donali, Saisin Doya, the Bogoni and Dali, and the young lady of the didn't know. Young Yadala. Siachi Uyo Bioduve, Maple and Bioduve, Siauda, young, what you talk about it, American Uria, a Tempe, Kalili Diagu, Sigan a year young, and it Midazu, Tataluzi, Yamasano, Samaru, Saima Chipi, Janet Logo. I Mima would 1,000 years, several bigger money with the lady. They go see young Yamas of Mimic. You get this has gone Mina. They go Yamas Sabino. I've just seen it. To the Pauti Tonali. Eh, Ticonia, Kalit to Yali, Kavarenia Mali. Kalit to Yali, Kavarenia Maletua. Uria, she of the Apo. General Piantino, General. Nidelo, look at Lazaga, a symmetry. Gemma Piantino, General, a symmetry. Siva Gino, a symmetry. In a kilo less than a bee. Jenna, Ilatino, collecting a little social of the General, Mapi. You want to know the thing no Charlie. That bounce on no Charlie, and touch on Hulu. Yemian Sansan of young Levene. Yemian Sansan of young Levene, dinning a shimmy of food, your job. Daniel cannot be only because of Valeria, young Yazu, Samadu Tunari Piano Jabino. A colo Piano Jabi, Samadu. General no Jacangere. General Japan, you don't have your own general. Sabi hope you're to you. Manly and Dimini. Nigin and shout for the Kajaro. La Pay coffee thousand on it. Japaning a Matisho Lesha, the Tausha, Shajaro. La Pay and Shara, Tanai Lemadri, Tanai Lemadri. Toroleja, Sega machine on it. Conunia, General, the Siasu Lama to the community of Milling Community. To the combo. Tisho Lama Lepo. Yan Japamality of the to a Samira, Neunia, Neunia, Nomalia. To a Samira. Hello, please. Yes, only. Hello, please. Can I have Tisho, where's Tisho? Japamality. Let the guy that know what you do. Mabio. General Samina, Tisho Benamale. You. Took out a heart in Sadwale, Colidia. Tisho. You. Only a bit of Badino, General, let the paper, but only a minute. Jojo Mule go up for them. The morning answer is let the Yola, hold it down. Jenny Sonoma, Pamari Lavi Tamikiroma, why my pure? Tisho Sharamadu. He is Yaro, but you analyze that. Japan and Malafas and Missus Yari. Does I know? Japan and Matisho Missus. That's what the people with the Hula, you know, meaning. Don't get Yari, but not about Siamaru, Yaku Dumaba. Japan and Malafa is any alone your paid one, but only talk to Mishidu. Pavilo talk to Mishiro. Japan and Anu sit at the Donald Valley.
ကမ္ဘာစစ်ပြီးတဲ့အချိန်မှာ1945အမေရိကန်ဘုံကျဲပြီးတဲ့အချိန်မှာတိုက်ပြီးတိတ်ဆုတ်ပြတ်သွားတဲ့အတွက်တို့အလုံးလုံးမှဖြစ်မဲ့တည်တဲ့ခါကျတော့လက်ဖက်ကော်ဖီကိုဆိုင်မှာမတောက်တာလေရဲရမတောက်ခိုင်းတာမဟုတ်ဘူးစစ်တပ်ကတားတာမဟုတ်ဘူးရဝတာမတားဘူးဂျပန်လူငယ်အလုံးစစ်တပ်ပြောင်းလဲသွားတာတို့နိုင်ငံကြုံဖြစ်သွားပြီတရောင်းသားဖြစ်သွားပြီတို့စစ်ရှုံးခဲ့တယ်သင်းမောပေါ်မှာဂျပန်ပြည်လက်မှတ်ထိုးရတယ်လေစစ်ရှုံးစာချုပ်ကိုသူကထိုးရတယ်ဂျပန်ပြည်နဲ့ဘယ်လိုထိုးတာလို့အမေရိကန်ပြည်ကြီးဘယ်လိုလဲဗျမက်အာတာဟုတ်တယ်မလားဓမ္မမီလေဂျပန်နိုင်ငံကဘာစစ်မှာအနှုတ်ကိုနှလုံးကျဲလိုက်တော့ကြောက်ပါပြီလို့ပြောတာသင်းမောပေါ်မှာပြောတာလေဗျမက်အာတာလေဗျလက်မှတ်ထိုးတယ်လေကျွန်တော်တို့ဂျပန်ဟာတိတ်ပိန်နေသွားတဲ့အတွက်တို့စ조사မှဖြစ်မယ်ဆိုပြီးတော့မှလူငယ်လူရဲ့အများပြလက်ဖက်ရည်ကော်ဖီဆိုင်ဒီမှာမတောက်ကြတော့ဘူးတဲ့ဘယ်နေရာတောက်လဲဆိုတော့ဆရာမတို့အလုံးသိတဲ့အတိုင်းဂျပန်နိုင်ငံမှာလမ်းကြိုလမ်းကြားကအစလမ်းဘေးမှာလက်ဖက်ရည်ကော်ဖီတောက်ဖို့အတွက်ဆိုင်မကြီးတွေတို့ကြီးစီပုတ်ပြားကြီးတွေထောင်ထားတယ်လေစမှန်နေကာထားတယ်လေစင်လေးတွေနဲ့လေအပေါ်မှာတန်းထားတယ်လေကော်ဖီဘူးလေးတွေလက်ဖက်ရည်ဘူးလေးတွေတောက်နေကောင်ကတွိုင်းတန်းတန်းနဲ့အဲ့ဒီအကျွေလေးတွေနဲ့ရတယ်ဂျပန်နိုင်ငံမှာလက်ဖက်ရည်ကော်ဖီတောက်ရင်ခင်ဗျားတို့ချက်တန်နဲ့တောက်လို့ရလို့လားလာတော့မညာနဲ့တောက်အကျွေမလားဗျာ90ထည့်ရတယ်မလားဗျာရန်90ဂျပန်မဆန်ရန်90တရန်ကို30တန်းနေအပေါက်ကိုထည့်တယ်ဂလောက်ပတ်စံကျသွားတယ်ကိုတောက်မောင်လည်းကျိုးထုတ်တယ်မလားတက်ဂလုံးဒါပဲမလားဂလုံးအန်လေးမှာထွက်လာတယ်အောက်ကဘူးလေးထွက်လာတယ်ဒါလေးကိုကြိုက်ပြီးတော့မှလူငယ်လေးတွေကပိုက်လေးတက်ပြီးအစင်းနေဒါကြောင့်သူတို့နိုင်ငံတွေမှာလမ်းပေါ်ကြည့်လိုက်မယ်ဆိုရင်လူငယ်လေးတွေကကော်ဖီဘူးလေးတွေလက်ဖက်ဘူးလေးတွေပိုက်လေးတွေကြိုက်ပြီးတော့မှဘူတာမှာစောက်နေတယ်ရထားလိုက်ရင်တက်သွားတယ်ကုံသွားရင်မိုက်ဘူးနဲ့ချခဲ့တယ်မကုံရင်ဆက်တက်သွားတယ်ရထားပေါ်ဆက်တောက်တယ်ကားပေါ်ဆက်တောက်တယ်မကုံသေးရင်ဆင်းဆက်တောက်သေးတယ်ကိုရင်မိုက်ဘူးနဲ့ချတယ်ကျွန်တော်ပြောချင်တာပါလေဗျလူငယ်လူရဲ့အားလုံးလက်ဖက်ကော်ဖီဆိုင်မှာမထိုင်တော့ဘဲဘာလို့သွားတာလဲလမ်းပေါ်တောက်တယ်ဘာကြောင့်လဲအလုံးနှက်လို့ပြီးအောင်ကြောင်းသွားရင်ဈေးသွားရင်ရုံးသွားရင်လည်းတောက်သွားမယ်မိုက်တယ်နော်ကျွန်တော်ဘသူကပြောင်းလဲတာလဲလူတွေကမေးပြီဘသူတွေပြောင်းလဲပေးတာလဲစစ်တပ်ကလားတဲ့ရဲကလားတဲ့အစိုးရကလားတဲ့မဟုတ်ဘူးတိုင်းပြည်သားတွေအားလုံးကကာယစိတ်နာသွားတယ်တို့နိုင်ငံသားတွေအားလုံးရှေ့ရောက်ဖို့အတွက်တို့အားလုံးကြိုးစားဖို့လိုတယ်အရှိမဖြိုးဘူးကော်ဖီတစ်ခွက်တောက်ဖို့အတွက်စိုက်မထိုင်ပြီးတော့မှတနာကြီးဂျပန်နေစိတ်မသွားဘူးလက်ဖိတ်တစ်ခွက်တောက်ဖို့အတွက်စိုက်မတနာကြီး sorry ပဲဘသူမှတားတာမဟုတ်ဘူးနော်အားတင်းစရာတိုင်းပြည်သားတွေရဲ့စိတ်တက်တွေအားလုံးကအကုန်ပြောင်းလဲသွားတယ်မိုက်တယ်နော်ဒါကြောင့်တိုင်းပြည်ကမြင်မြင်ပြောင်းလဲသွားတယ်ဒါကြောင့်တိုင်းပြည်ကမြင်မြင်ပြောင်းလဲသွားတယ်ဒါကြောင့်ကျွန်တော်ကဒီညခေါင်းစဉ်ပြထားတာပါလေဗျပြောင်းကြစို့ကျွန်တော်နိုင်ငံပြောင်းလဲခြင်းလို့ဆိုရင်ကျွန်တော်တို့ကလူတွေရဲ့အခြေခံစိတ်တွေ mindset တွေဆရာမတို့မပြောင်းလဲပဲနဲ့နိုင်ငံဟာကျွန်တော်ရှေ့ကိုသိမရောက်ဘူးနော်သူတို့ကအကုန်လုံးဈေးတွေကအစဈေးဝယ်ကအစအားလုံးပြောင်းပြီးသွားတယ်ကျွန်တော်တို့ကအစိုးရပြောင်းပြီးပြောင်းမှာပေါ့ဒေါ်အောင်ဆန်းကြီးစိတ်ပြောင်းပြီးပြောင်းမှာပေါ့ဦးနေပြောင်းပြီးပြောင်းမှာပေါ့ဒါတော့မသိဘူးပေါ့ဒီပြောင်းနေပြောင်းနေနေပေါ့ကာချုပ်ကြီးဘုချုပ်ကြီးမြောင်းလိုက်ပြောင်းနေပြောင်းမှာပေါ့ဘယ်သိနေတာလဲသူ့မိမဒေါ်ကြီးလိုက်ပြောင်းမှာပေါ့ဘယ်သိနေဒီမြန်မာသားဌာနဆရာမတွေဘယ်သိတာတော့တော်လူလူပြောင်းသလားလူလူ mindset မပြောင်းဘဲနဲ့နိုင်ငံတကာနိုင်ငံဘယ်တော့မှမပြောင်းလဲဘူးတောက်ကျွန်တော်ဒီကောင်းစီပြထားတာပြောင်းကြစို့ကျွန်တော်တို့ဟာအစိုးရကြီးတွေအားကိုးလို့မရနိုင်ဘူးပေါ့ပါတီတွေလည်းအားကိုးလို့မရနိုင်ဘူးပေါ့ပြည်သူလူထုကပါတစ်တားလည်းပါပြီးတော့မှဒီနိုင်ငံကိုမြန်မြန်ချင်းဖို့လိုတယ်တန်း90မြန်မြန်ပြောင်းဖို့ဆိုတာတို့အားလုံးပါမဆိုစိတ်ကြမရှိမနဲ့မပြောင်းနိုင်ဘူးဆရာမတို့ကျွန်တော်တို့အားလုံးဟာစိတ်ပျက်စရာကောင်းတာပါလဲဆိုကျွန်တော်တို့အားလုံးသူများကိုအားကိုးရတယ်ဒီကိုးရတယ်ကျွန်တော်အားလုံးဒီကိုးရတယ်ကျွန်တော်တို့အင်္ဂလိပ်လိုသင်ကြရတယ်ကျွန်တော်တို့ကိုရီးယားသင်ကြရတယ်ဂျပန်စာသင်ကြရတယ်ထိုင်းစာသင်ကြရတယ်မလေးရှားသင်ကြရတယ်ဘာကြောင့်လဲအဲ့ဒီစကားလေးတွေတက်မှတို့သမင်းစားမှာအဲ့ဒါမှတို့အရာရှိအရာခံဖြစ်မှာတို့ဘာသာစကားတစ်ခုတည်းနဲ့တို့မရတော့ဘူးဆိုတော့ကျွန်တော်တိုင်းပြည်လက္ခဏာပဲလေကျွန်တော်တို့ကကိုယ့်ဘာသာရက်တီလို့မရတဲ့နိုင်ငံဆိုတော့ပေါ်နေတယ်ဆရာမကြီးတို့ကျွန်တော်တို့ခုပြီးပြီဂျပန်နိုင်ငံလူတွေအင်္ဂလိပ်လိုပြောပါသလားဗျဂျပန်နိုင်ငံမှာဘယ်လိုပြောရပါသလား no ဗမာနိုင်ငံဆရာဝန်လေးတွေဂျပန်မှာသွားပြီးတော့ကျောင်းဆက်တက်တယ် father study ဆရာတို့ဘာနဲ့တင်လာလဲဗျဘိုလိုလိုက်ဂျပန်လိုလားဂျပန်လိုတင်ဟုတ်လားဗမာနိုင်ငံဆရာဝန်တွေဂျပန်ရောက်သွားပြီပထမဆုံးနှစ်မှာဘာတင်လဲဆေးပညာဘာမှမသိဘူးဂျပန်စာပဲတင်တယ်ဟုတ်လားဂျပန်လိုဂျပန်စာလို့ပြီးတော့ဘာတင်လဲအကုန်ဂျပန်လိုတင်ပြီးတယ်တက်တော့တော့မှဆေးပညာကိုဂျပန်လိုဆက်တင်တာဘိုလိုလာမတင်နဲ့ဒီလိုငါမလာနေတယ်ကျွန်တော်ကြည့်အားကြတယ်လေဒီလားရုရှားစစ်ဗိုလ်လေးတွေရုရှားမှာအများကြီးပဲမောင်တာချိုစစ်ဗိုလ်လေးတွေနဲ့တွေ့တော့ကျွန်တော်နည်းနည်းတော့ရောတတ်တယ်နော်ဒတ်စပါတာနီယာညေယောပနာရုရှားစကားလေးတွေကျွန်တော်ကစစ်ဗိုလ်လေးကြီးတယ်ကျွန်တော်ဆရာရုရှားလိုရလားနည်းနည်းငါရတယ်လို့ကျွန်တော်ရုရှားနည်းနည်းတက်တယ်ကျွန်တော်ညေယောပနာဒတ်စပါတာနီယာပြောတတ်တယ်ပဲကျွန်တော်မင်းတို့ဘာလဲပြလို့စစ်တင်လာတက်တာဘာတင်လာလဲအမြောက်ပြစ်တာဗမာနဲ့ရုရှားနဲ့ဆက်သွယ်ရှိတယ်
ဘယ်လိုဘာသာနဲ့တင်တယ်လဲဆရာဒီလိုပြောတာရုရှားလို့တင်တာဘယ်လိုတင်တာတော့ရောက်ရှိတက်ရှိလို့ဘာမှမသိဘူးရုရှားသာတင်နေတာနောက်နေ့ကျမှဘာလို့တင်တာစစ်ပညာတင်တာသူကအင်္ဂလိပ်လိုမတင်ဘူးအခုကျွန်တော်တို့လည်းကတ်တဲ့တရုတ်နိုင်ငံပြောတတိယသွားလို့တရုတ်နိုင်ငံမိုက်တယ်နော်တရုတ်နိုင်ငံရှီကျင့်ဖြင်းသမ္မတကြီးမကြသေးဘူးနိုင်ငံလာသွားတာရှီကျင့်ဖြင်းကဘာပေါ်မှာစစ်အင်အားအကြီးဆုံးနိုင်ငံအမေရိကန်နိုင်ငံကိုစိတ်ခေါ်တဲ့စကားကျွန်တော်ကြိုက်တယ်ဗာပြောလေတရုတ်နိုင်ငံရဲ့ကြိုက်တဲ့နေရာလေးကိုထိလိုက်ပါတရုတ်နိုင်ငံရဲ့ကြိုက်တဲ့နေရာလေးကိုထိလိုက်ပါမြေကြီးကဲကိုလက်မနဲ့လက်ညှိုးကြားမှာထည့်ပြီးတော့ရှည်တယ်လို့တရုတ်ပြည်ကရှည်ပြမယ်ဆိုတာကဘာကြီးကိုပြောလိုက်ပါလေအမေရိကန်တန့်သွားတယ်ဒေါ်နယ်ထရန့်မိုက်စစ်အင်အားကြီးဆုံးတရုတ်ကနံပါတ်2စီးပွားရေးကြတော့အမေရိကန်ပြည်ရင်စက္ကန့်မှလာဆရာမလို့တရုတ်နိုင်ငံမှာလမ်းဘေးကဒီပစီလိုက်တဲ့ကောင်လေးဘယ်လောက်ရရလဲတလား6သိန်းမှလားလမ်းဘေးမှာဒီပစီလိုက်တာ6သိန်းတော့ဆရာမလို့ကျွန်တော်လေးအားတင်လို့ကြံခဲ့တဲ့လတွေကတရုတ်ပြည်ကကျွန်တော်တို့ခေါ်သေးတယ်နော်တတိယသွားသေးတယ်တရုတ်နိုင်ငံကကောင်စစ်ဝင်ဒေါ်ဆန်းဆန်းရန်ကုန်မြို့ကတာမကြီးရဲ့တပည့်တရုတ်မှာဒေါ်ဆန်းဆန်းရန်ကုန်မြို့ကစာရေးဆရာ10ယောက်စုပါတဲ့မန္တလေးမြို့ကစာရေးဆရာ10ယောက်စုပါတဲ့အယောက်20ကိုပို့ကြပါတယ်တဲ့ပီကင်းကိုတရုတ်နိုင်ငံတနိုင်ငံလုံးလေးမြန်နဲ့ပတ်ပြီးပြကြည့်လို့ပါတဲ့ရန်ကုန်မြို့မှာကျွန်တော်ကစုပြီးရတယ်10ယောက်မန္တလေးမှာနေဦးမြဆိုရ10ယောက်အယောက်20ကျွန်တော်တို့ပီကင်းကဆက်ဖြတ်တာပဲကျွန်တော်တို့တနိုင်ငံလုံးရှောက်သွားလိုက်တလကြပါတယ်ဗျပတ်စံကျွန်တော်သိန်းရတိတ်တော့မများပါဘူးသိန်း2000ဘာမှငွေနဲ့သိန်းပေါင်း2000တယောက်ကို100တောင်းဆရာမတို့ကျွန်တော်ပြန်လာမကြသေးပါဘူးကျွန်တော်တရုတ်တန်ဦးနဲ့ခုနေဆက်လို့ရှိတယ်လိုက်ကြည့်တယ်ကျွန်တော်တို့အားတင်တာပါလေသိတယ်ဆရာမတို့တရုတ်တန်နိုင်ငံလုံးမှာမြည်သည့်နိုင်ငံဩဇာမမခံဘာသာစကားအစဘိုလိုတယောက်မှမပြောမောင်တာချူတို့မနဲ့စောစောစီးစီးထားတော့တရုတ်ဟိုတယ်မှာဘရိတ်ဖတ်ပြီးတော့ထိုင်ကြတယ်နှစ်ယောက်ကိုလက်ခံတဲတယ်မောင်တာချိုနဲ့ OBJ နဲ့တဲတယ်ကော်ဖီတောက်တယ်ကျွန်တော်တောက်တော့ခါတယ်ကြားမပါဘူးစဘောမှာထိုင်နေတာတရုတ်မလေးကျွန်တော်လမ်းခေါ်တယ်တရုတ်လိုမတက်တော့ဘိုလိုပြောမှာပေါ့ကြားနေနေလူချင်းနေ Hello please နားရောက်လာတယ် Can I get some sugar ကြားနေနေရမလားကျွန်တော်မေးတယ်ဒီဘာခက်လို့လဲ Hello can I get ရနိုင်မလား some sugar ကြားနေရမလားကျွန်တော်ကသူမသိဘူးကဲ some sugar မသိဘူးပြန်ပြောတယ်ကျွန်တော်ကတလုံးနဲ့ပြောတယ် sugar မသိဘူးစလုံးပေါင်းပြတယ် SUGA sugar မသိဘူးခက်ကိုမှုပြတယ်ကျွန်တော်ဇုံးနေ sugar သိပုံရတယ်လက်လေးကပြီးတော့ထွက်သွားတယ်နောက်ပေးဘူးတရုတ်ဟိုတယ်ကြီးတွေပဲပြန်ဝင်လာတယ်ကျွန်တော်ကိုအင်းနေပါပေးတယ်မှတ်လေခရင်ဒုက္ခခရင်နဲ့ကျွန်တော်ဒုက္ခပါလားဟာလို့ခရင်နဲ့ဟာလို့ကျွန်တော်တကယ်ကြီး OBG ကပြောတယ်အဲ့ဒါကြီးပဲတောက်လိုက်တော့တယ်ကျွန်တော်ခရင်ကပ်ပြီးတော့မှတောက်မြကပ်ပြီးတော့ကဲခါဒါလေးဖွေတောက်ပြီးတော့ဒုက္ခပဲဘိုးလိုလည်းပြောလို့မရပါလားပေါ့ဘိတ်သက်မရင်နေအောင်တော့ကျွန်တော်အားတင်တာပြောမယ်တော့ညနေစာကျွေးတဲ့ခါကျတော့စာရေးဆရာကြီးအားလုံးဝိုင်းထိုင်ကြတယ်မိခလေးတွေလည်းပါတယ်ယောက်ျားလေးတွေလည်းပါတယ်နည်းနည်းထိုင်ပြီးတော့5-6လောက်ကရှုပေါက်ရှင်လာတယ်ဆရာမတို့ရဲ့နားနဲ့တော့နာပေါ်နဲ့နာပါအပေါ့ပါသွားကျင်လာပြီပေါ့အပေါ့သွားကြအောင်အိမ်သာမင်းမယ်ဆိုတော့မောင်တာရှုကတော့လူစွာဆိုတော့ရှေ့ရဖြတ်ပြီးတော့မှ5-6ယောက်ပဲကျန်တဲ့ဆန္ဒကထိုင်နေခဲ့တာကောင်တာမှာတရုတ်မှာလှလေးထိုင်နေတယ်ပီကင်းဟိုတယ်ကြီးတွေတက်နေရဖို့အမြင့်နေနော်အေးတော်ကြီးရတဲ့ဟိုတယ်ကြီးတွေပဲမနေ့စာကြွေးဆံပြုတ်တောင်ဖြစ်မျိုးဆံပြုတ်ကရှိမျိုးနော်တဝက်သားဆံပြုတ်တဘဲသားဆံပြုတ်တကြက်သားဆံပြုတ်တမကျွေးတာဒါပလိန်ဒါငရဲဆံပြုတ်ဒါအုံသီးဆံပြုတ်တမျိုးဟာတွေဒီသူကကြီးလိုက်ကြဟိုတယ်ပါလားဟာမောင်သားချိုကြီးကလူစွာလောက်တာအပေါ့ပါသွားကျင်တော့ကောင်တာမှာထိုင်နေတဲ့ကောင်မလေးတွေ reception ကအရာရှိမလေးတွေတိတ်တက်ကတူဆင်းတာလေးတွေပဲကျွန်တော်ပဲစပြောတာကျွန်တော်ကအိမ်သာပင်နားမှာလဲ Hello where is the train အိမ်သာပင်နားမှာလဲပေါ့ where is the train အိမ်သာပင်နားမှာလဲ where is the train မသိဘူးသူတို့လက်ထရင်ဟာလက်ထရင်မသိဘူးကွာလို့နောက်ကကောင်ပြောင်းပြောလိုက်တယ်ကျွန်တော်ပြောင်းပြောတယ်လက်ထရင်မပြောလို့ကျွန်တော်ကတွိုင်းလက်နောက်တစ်လုံးပေါ့တွိုင်းလက်ဒီမှာမသိဘူး TOILET တွိုင်းလက်မသိဘူးနောက်ကတည်းကပြောင်းပြောတော့အိမ်သာကိုတော့ဘယ်လိုပြောမလဲကျွန်တော်တို့တန်ရှင်းလုပ်တဲ့အခန်းပေါ့ဟုတ်တော့ clean room ဒါကျွန်တော်ပြောတတ်တယ်လေ clean room CLEN clean ကျွန်တော်ပေါင်းပြတယ် our room clean room တီဦးပြမသိဘူးဟာလို့နောက်ကပြောင်းပြောတယ်ဟေးပြောင်းပြောဆိုတော့အနားတဲ့အခန်းပေါ့ rest room REST rest our room rest room တီဘူးနောက်ကြတော့မောင်တာချိုကိုလိုကံဖြစ်နေမှတည်တဲ့ခါကျတော့နောက်ကစာရေးဆရာတယောက်ကတက်လာတယ်မန္တလေးမြို့ကစာရေးဆရာမခင်ချူရဲ့ယောက်ျားနေဝင်းမြင့်ကိုချိုနေဖယ်ကလို့မယ်ဆရာကြီးတို့ရိုင်းရင်ခွက်လက်ပါနော်ကိုနေမြင့်ကပို့ပြီးတော့ရှင်းတယ်နော်
ကျွန်တော်ဗဇက်ကပြောမနေဘူးရှစ်ထွက်သွားပြလို့လေမဆိုးလေးမှပြီးတော့အဲ့ဒါပဲလုပ်ကြတာအဲ့ဒီကြားတော့မှတယောက်မှမလုပ်နဲ့ဖန်လေအဲ့ကြမှာတယောက်မှမောင်သားချိုတို့တွေအိမ်သာရှိရာရောက်သွားကြတယ်ဒီမျိုးကလူကရေးတယ်ကျွန်တော်တခုံးမေးမယ်တခုံးနဲ့ကျွန်တော်မေးမယ်နော်တရုတ်နိုင်ငံမှာအင်္ဂလိပ်ဘာသာစကားလူဘာသာကတန်ပြေးတာမိုက်တယ်နော်ဘိုးလိုလာမပြောနဲ့ထိုင်းစာသင်တာတို့ကိုရီးယားစာသင်တာတို့ဂျပန်စာသင်တာတို့မလေးရှားစကားသင်တာတို့ဘိုးလိုသင်တာတို့ဆိုတာမင်းတို့ဗမာနိုင်ငံလူတွေစောင့်နေခက်ခဲတဲ့ကောင်းတွေကဒီစကားလေးတွေတက်မှအလုံးလုံးလို့ရမယ်ဆိုပြီးသင်နေတာတို့တရုတ်ပြည်မလိုဘူးလေတို့တရုတ်နိုင်ငံတရုတ်ဘာသာစကားကူနဲ့တို့တမျိုးပါတယ်လုံလောက်တွေနားလည်တာဟာကျွန်တော်အားတင်ပါတယ်နော်သူစနိုင်ငံပဲတော့ကျွန်တော်တို့အရင်သူစနေတော့တို့နိုင်ငံသားတွေကတို့ရဲ့မိယောဘာသာစကားတွေတို့ကတို့ຢာထဲမှာတမျိုးပါတယ်နားလည်တာမင်းတို့နိုင်ငံဘက်ပေါင်းစုံလောက်ကြတော့သူများကိုအာကိုပီကိုကတော့မင်းတို့ကိုရီးယားလေးတင်မှာထမင်းစားမှာလားဂျပန်စာတင်မှာထမင်းစားမှာလားမလေးတင်မှာစားမှာလားထိုင်းတင်မှာစားမှာလားအင်းလိုတက်မှာစားမှာလားဒါမှအရာရှိရာခံဖြစ်မှာလားဒါမှရာဘူးရမှာလားအဲ့ဒါမင်းတို့နိုင်ငံတက်တော့နားလေတာမင်းတို့ကဘက်ပေါင်းစုံလောက်ကြတဲ့နိုင်ငံမင်းတို့စီးပွားရေးလောက်ကြတယ်ပညာရေးလောက်ကြတယ်ကျန်းမာရေးလောက်ကြတယ်အားကစားလောက်ကြတယ်မင်းတို့ကကိုဘာသာစကားလောကမှာတော့မင်းတို့ကကိုစကားနဲ့ကိုရက်လို့မရလို့သူများစကားလေးတက်မှာတို့ရက်ရမှာလားဆိုဒီနိုင်ငံနဲ့ကျွန်တော်ကြည့်ခွင့်စရာကြီးလို့ကျွန်တော်တို့ဟာအားတင်ကျွန်တော်တို့ဟာဒီကဘာပေါ်မှာဒီနိုင်ငံလေးဟာအမတန်အနေကြီးပါတယ်လူကြီးတွေပြောကြတယ်ကျွန်တော်တို့စာအုပ်တွေဖတ်ကြည့်သိပါတယ်ဗမာနိုင်ငံရဲ့နိုင်ငံကျော်ကုလသမဂ္ဂအတွင်းမှုကြောင့်ဦးတန်သိပါတယ်ဗျဦးတန်ရဲ့မြည်ကိုသိပါတယ်နော်အမေရိကန်တက်ကတူကပါမောက္ခလေးဘူးလေဗျဒေါက်တာတန့်မြည်ဦးသိပါတယ်နော်ဦးတန်ရဲ့မြည်တော့ဒေါက်တာတန့်မြည်ဦးရန်ကုန်တက်ကတူကစာကြည့်လိုက်ခွင့်ပြုတယ်ဦးတော်ကောင်းသူ့သားကိုသိပါတယ်နော်ဒေါက်တာတန့်တော်ကောင်းနိုင်ငံမှာစီးမပြောတာပြောရတယ်ဒီနိုင်ငံအဖြစ် fake country ကြာရှုံးနိုင်ငံ weak country အင်အားချိတဲ့နိုင်ငံကျွန်တော်တို့လူတွေမတော်ဘဲနဲ့ကျွန်တော်ရှင်းမြောင်းနေလူတွေကဘာကြီးပြောနေတာလားကဘာပြောနေတာအန်ရကြီးပါလေကိုယ်နိုင်ငံကိုဝိုင်းထားတဲ့နိုင်ငံတွေအားလုံးအင်အားကြီးတဲ့ကောင်တွေကြီးပဲဟိုဘက်ကတရုတ်ကတန်း1200ရှိတယ်နော်ကျွန်တော်ပြန်လဲနေ1200ရှိတယ်နော်ဆရာမတို့စစ်ရေးကနံပါတ်1စီးပွားရေးနံပါတ်1နော်ဤပညာနံပါတ်1 IT နံပါတ်1 IT နံပါတ်1မောင်သားချိုတရုတ်သွားတော့ဘာသုံးလဲမောင်သားချိုတရုတ်ပြည်ရောက်နေတော့မိမစီကိုကျွန်တော်ပုံလေးတွေပို့ခြင်းတယ်မဟာဒရိုင်းနဲ့ကျွန်တော်တက်တဲ့ခါကျတော့မိမမဟာဒရိုင်းတော့ဂရီဝဲကြီးပြချင်တာပို့တယ်ဗိုက်ပါနဲ့ရောက်ပါသလား no ပို့လို့မရဘူးမက်ဆေ့ပို့တယ်ငါတို့ပီကင်းရောက်နေတယ်ပို့တယ်ရောက်ပါသလား no မိုက်တယ်နော်ကျွန်တော် Facebook နဲ့ပို့တယ်ရောက်ပါသလား no တရုတ်ပြည်မှာကိုရဲရလို့ဘာမှသုံးမရဘူးတရုတ်မလေးတွေမြင်ရတယ်ကျောင်းသူလေးတွေမြင်ရတယ်ဆရာတရုတ်နိုင်ငံကအမေရိကန်ကလုပ်နေတဲ့ application တွေမသုံးပါဘူးလေကိုယ့်ဘက်ကိုရက်တည်နေတာလေဘိုးတော်ကအင်္ဂလိပ်ကမပြောဘူးကျွန်တော်တို့ကကျွန်တော်တို့မပြောဘူးလေဖုန်းထဲမှာရှိနေတဲ့ Facebook တွေ Google တွေမသုံးကျွန်တော်တို့ကဘာသုံးတယ်လေတရုတ်က application ဆရာထည့်လိုက်ပါလေ WeChat နဲ့ပြောရတယ်ကျွန်တော်တို့မိုက်တယ်နော်ဟာဘယ်တော့မှမဟုတ်ဘူးသူတို့ကကျွန်တော်တို့ကအရာရာသူများကိုအားကိုးရတယ်ကျွန်တော်တို့ဖြစ်နေဘဝလူတွေပြောကြတယ်နော်နိုင်ငံသိပြီးတော့ဝိဖြစ်နေတယ်လူငယ်လေးတွေပြန်ကြည့်တော့လေလူငယ်လေးတွေကနိပညာနဲ့စိမ့်လိုက်တာတယ်လီဖုန်းလေးရှိတာတော့မှကျွန်တော်တို့ကဘာသုံးနေလဲကျွန်တော်တို့ဒီစိတ်နဲ့ဆရာကြီးနော် Facebook သုံးတယ် message တွေပို့တယ်တောက်ဖို့မြောက်ဖို့တယ်ကျွန်တော်တို့ထိုင်းနိုင်ငံရေးတွေပြောသလိုပဲဗမာနိုင်ငံလူငယ်လေးတွေဖမ်းတာအလွယ်ဆုံးပဲတဲ့ကမ္ဘာပေါ်မှာဗမာနိုင်ငံအလောက်လာလို့တဲ့ကောင်ကိုဖမ်းတာကမ္ဘာမှာအလွယ်ဆုံးပဲတဲ့ကမ္ဘောဒီးယားဖမ်းတာခက်တယ်တဲ့ဘာကြောင့်လဲဖုန်းကင်တာကိုကြည့်ရင်ကျွန်တော်သိတယ်တဲ့ဗမာနိုင်ငံလူတွေကရုပ်ထွက်တယ်တဲ့ဖုန်းကိုတောက်ဖို့မြောက်ဖို့အရင်မြအဖတ်မြတ်ပို့နေတာ selfie ရိုက်တယ်တဲ့အရင်မြဖတ်မြရတယ်သူမလည်းကရိုက်တာဘယ်ချိန်မှရိုက်တယ်လဲကျွန်တော်တို့ကမဟာတရေရှိမှရိုက်မယ်ပကံညောင်ဦးသွားရင်ဖျားလေးရှိမှရိုက်မယ်ပေါ့မလေးတောင်ရိုက်မယ်ပေါ့မင်းဗမာတရားမဟုတ်ဘူးနော်ချီကိုတိပကောဆက်ရိုက်တယ်ရေတောက်တာတော့ရိုက်တယ်ကျွန်တော်တို့ကရေတောက်တာတော့ကောင်းကောင်းမတောက်ဘူးလူတွေစိတ်တွေမကြောင်းလဲဘူးလေကဘာကြီးကဘာတက်သုံးတယ်လေတယ်လီဖုန်းကြီးပါလေပညာမှတ်လားဗျာအားလုံးသိပါတယ်လီဖုန်းကြီးပါလေပညာမှတ်လားကျွန်တော်တတိယလို့ကျွန်တော်ဖွင့်လိုက်ဦးမယ်ကျွန်တော်နည်းနည်းကျွန်တော်နည်းနည်းလေးတတိယသွားလို့9မိနစ်7မိနစ်ပေါ့အင်တာနက်ဖွင့်ထားရင်ဆရာမတို့ဘာသင်ကျင်တယ်လဲကဘာပေါ်မှာမောင်သားကျွန်တော်ငယ်တော့ဘိုလိုတင်ဖို့ခက်တယ်နော်အင်္ဂလိပ်စာတင်ဖို့ခက်တယ်နော်ကျွန်တော်တို့ရွာမှာခက်တယ်နော်ကျွန်တော်တို့ခုတော့ဖုန်းလေးပေါ်လာတော့မောင်သားကျွန်ဘိုလိုများတင်ကျင်လို့ကတော့အင်္ဂလိပ် speaking များလေ့ကျင့်လို့ကတော့ကျွန်တော်တရားစလေ့ကျင့်တယ်ကျွန်တော်1 2 3ရစလေ့ကျင့်တယ်နော်ကျွန်တော်တကယ်ပြောနေတယ်ဆရာမတို့ဆရာမကြီးတို့1 2 3ကျော်လေ့ကျင့်တယ်နော်ကျွန်တော်မရှက်ဘူးနော်င
မြန်မာသားပေါမောက်ခရန်ကုန်ကက်ကတူကဒေါက်တာညွန့်တောင်းကြီးမရှက်ပါဘူးတော်သားကြီးဘိုးလိုလေ့ကျင့်တယ်ကျွန်တော်1 2 3ကျွန်တော်မပြီးဘူးလို့ဆရာမတို့ကျွန်တော်တောပါဇက်ကြီးကျွန်တော်0ကျွန်တော်မပြီးဘူးနော်ဒါလေးတွေပေါ်လာတော့လာစမ်းဟာ0ကြီးပေါ်နေ0ကြီးကျွန်တော်ဒါနဲ့လေ့ကျင့်တယ်နော်နှစ်ရင်တန်ထွက်တယ်လေ 0 1 2 3 4 5 6 7 8 9 ကျွန်တော်လေ့ကျင့်တယ်နော်သမီးတို့တယ်လီဖုန်းကြီးကဘာကြီးမှာဘာလုပ်တာလဲတယ်လီဖုန်းကြီးထိုင်းမှာဘာလုပ်တာလဲစတင်တာမလေးရှားမှာစတင်တာကမ္ဘောဒီးယားမှာစတင်တာစင်ကာပူမှာစတင်တာသူတို့ကျွန်တော်တို့မေးတယ်နော်မင်းတို့လူငယ်ဘာလုပ်ညာလဲကျွန်တော်မေးတယ်နော်မင်းတို့မေးခံတယ်နော်ငါမေးခံတယ်ထိုင်းမှာမင်းတို့နိုင်ငံကွာနောက်ကျလိုက်တာလူတွေဘာလို့စိတ်မကောင်းလဲတာလဲတကယ်ဖုန်းနဲ့စတင်တဲ့ဖြစ်ကြီးမင်းတို့ဘာလုပ်ညာလဲ1 2 3တာစလုံးလေးတွေမောင်းတာချိုစလုံးလေးတွေလှုပ်ရှင်မောင်းတာချိုဘာလို့လဲထုံးတယ်ပဲကျွန်တော်က pronunciation 1ပေါ်တေးရှိအရေးတဲ့နေ့တည်းကျွန်တော်တဲ့ there thought thanks 13 theatre thief theory throw throne အလုံးပေါင်း5လေးရှိတယ်တလုံးချင်း thief theory thanks thought တတိလေ့ကျင့်နေကျွန်တော်တို့တယ်လီဖုန်းကြီးစတဲ့ဟာတွေမင်းတို့လူမျိုးကြည့်တာမင်းတို့စိတ်သက်မပြောင်းလဲဘူးနော်ကဘာကြီးကကျွန်တော်တို့အဖြစ်တင်လိုက်ကြတာမင်းတို့တိုက်ပြည်ကနောက်ကျသေးတယ်လူတွေလည်းစိတ်မပြောင်းဘာဖြစ်နေတာလဲတဲ့လက်ထက်မှာပတ်စံမပါပြီးနဲ့အတုံးသုံးရနေတာစကားပြောပါညာလက်ကျင်တာလောက်ကတော့ခုခေတ်ကဘာကြီးထဲမှာကျွန်တော်ထင်နေတော့ဖုန်းနဲ့လက်ကျင်တော့ကျွန်တော်ရတယ်ဘိုးလိုလက်ကျင်တာတော့ small talk ဒီမှာဥဒ္ဒကြုံဖွင့်ထားတယ်လေ good afternoon ကောင်းသောနေ့လည်ခင်းမှာခင်ဗျားရတယ် it's pleasure to meet you တွေ့တော့ဝမ်းသာပါတယ်တဲ့ my name is Joseph ကျုပ်နာမည် Joseph စာရီပေါ်နေတယ်လေကျွန်တော်နှိမ့်နေပြီနော် Good afternoon. It's a pleasure to meet you. My name is John Smith. Okay ပဲနော်မောင်တာချုံမြောက်ကလာပါမှာစာသင်ပေးတယ်ကိုရီးယားစာတို့စပိန်စာတို့ဂျာမန်စာတို့ပြင်သစ်စာတို့ Chinese Japanese ဖုန်းနဲ့သင်လို့ရတယ်နော်လူတွေဘာလို့လဲကိုရီးယားတင်တာလောက်ကတော့ကျွန်တော်ကြောက်တင်တန်းတက်နေတယ်ကိုရီးယားလောက်ဂျာမန်လောက်ကတော့ဖုန်းနဲ့အစီအပြေတယ်မောင်တာချုံလမ်းပြောရှင်းနေကိုရီးယားတို့ဂျပန်တို့ဂျာမန်တို့တင်တာလောက်ကတော့ Google လေးဖွင့်ထားရင် Google ညာဖွင့်ထားလို့ကတော့ကိုရီးယားတင်တာလောက်ကတော့အပြော့ဘယ်ဆရာကြီးသွားမှလဲဗျာဆိုကြပါစို့ဟင်မောင်တာချူကြီးတို့ကိုရီးယားတင်လာလို့ကတော့ Google GOO translate English to Korea နှစ်ချက်နေတာနဲ့တက်နေတယ်ကဲ English to Korea လို့အဖေဘာလို့ခေါ်လဲအဖေကျွန်တော်မသိဘူးဘိုးလို့ကျွန်တော်သိတယ်လာစမ်း father F A T H E R father မောင်တာချူ father နှိမ့်လိုက်တော့အောက်ကကိုရီးယားစာတက်လာတယ်လက်လေးလေးပြတာအဘောကြီးတယ်အော်တိုတက်တယ်နော်ဆရာမတို့ဖာသာရိုက်လို့ပြီးကစားမှာကိုရီးယားစာအောက်ကတက်နေပြီဖုန်းထဲမှာဒီမှာရှိတဲ့ဖုန်းတွေအားလုံးအဲ့လိုတက်တယ်မလုံးလို့မတက်တာစိတ်ဓာတ်နဲ့အတန်ထွက်တယ်အဖေ Father အမေရိကန်ပြန်ပြောတာအတန်ကျွန်တော်နှိမ့်တယ်ပြောနှိမ့်နေတယ် Google ကိုနှိမ့်နေတာအမေရိကန်ဒီရောက်ကပို့နေတာဒီအတန်ဘာမှနိုင်ငံပို့နေတာမဟုတ်ဘူးလို့ဆရာမတို့တစ်စက္ကန့်မှတော့အမေရိကန်သွားနေတာလေတွေကသွားနေတာဖာသာတဲ့ပြန်နှိမ့် Father ကိုရီးယားပဲ 아버지. မြင်တယ်နော်အမေရိကန်ဆီလီကွန်တောင်ကြားအဘောကြီးပြန်နေစမ်း 아버지. တက်ပင်မတာနော်မတက်ပင်နေမောင်တာချိုတက်ပင်မပြောထားပါတော့ TRE ပေါ့ကိုရီးယားလို့ထား TRE ပေါ့ဒါဆို TREE စလုံးလေးရိုက်လို့မဆုံးသေးဘူးကိုရီးယားစာတက်နေပြီတွေ့လားနာမိုးတယ်ကျွန်တော်ကိုရီးယားလို့နည်းနည်းပြောနေပါတယ်ကိုရီးယားစာကျွန်တော်သင်ထားလို့နာမိုးတက်နေပြီလားနှိမ့်မယ်အတန်တွေလာစမ်း tree အတန်တွေအမှန်ရတယ်နော်မောင်တာချူတော်သားကြီးဆရာမတွေတင်ပြတာ tree တဲ့တက်တန်ကြီးနဲ့ကြာတာ tree နည်းနည်းနေ tree မိုက်တယ်ကိုရီးယားလို့ပြင်တယ် 나무. ပြောရင်ကြာပါလိမ့်မယ်ပြည်သားများဘဏ္ဍဘာသာတင်ရင်ပါတော့ဘိုးလိုတင်ရင်ကြက်တော့ရတယ်ဂျပန်လိုတင်ရင်လားကိုရီးယားတင်ရင်မလားပြင်သစ်တင်မလားစပိန်တင်မလားတယ်လီဖုန်းတစ်လုံးနဲ့အကုန်လုံးလို့ရတယ်မသိတဲ့စာများမေးလို့ကတော့တမီးတို့ဒီနေ့ကဘာကြီးထဲမှာဥတာဖြူစောက်တော့မရှာဘူးဖုန်းတစ်လုံးနဲ့အကုန်လုံးလို့ရတယ်ဂျပန်နိုင်ငံဝင်းကျုံနာမည်မေ့နေတယ်ရွာသွားရင်းနဲ့ကျွန်တော်ရွာလေးတွေကသွားဟောတော့ကျွန်တော်ရုပ်တရက်မေ့သွားတာဂျပန်နိုင်ငံဝင်းကြီးကျုံစောက်ကလည်းမရှိဘူးကျွန်တော်မလုပ်ကြဘူးဖုန်းလေးရှိတော့နော်ဗစက်နဲ့မေးလို့ရတယ်အမေရိကန်ဖမ်းမိတာမှာဂျပန်ဝင်းကျုံနာမည်ဘယ်သူလဲ
အပြည့်စုံမေးရင်ခက်တယ် who is ဘာတူလဲ Japanese Prime Minister ရှင်းတယ်နော်တပည့်တို့အလွယ်ပြီးမယ်နှလုံးနဲ့ Japanese Prime Minister ကျွန်တော်ဖုန်းလေးအော်စကားပြောတော့ကြားသွားလို့မောင်သားချုပ်ဖုန်းလေးနှိပ်လိုက်တာနဲ့အဆင်ပြေတယ် Japanese Prime Minister Japanese Prime Minister Japanese Prime Minister Shinzo Abe is the Prime Minister of Japan. မဲတယ်နော်ဓာတ်ပုံမှာတက်လာတယ်နော်ဆရာမကြီးတို့ဖြေတယ်နော် Shinzo Abe Japanese Prime Minister of Japan ဓာတ်ပုံမှာတက်လာတယ်နော်အီဂျစ်နိုင်ငံကိုဖြတ်သွားသောနိုင်မြင့်ကြီးလို့ရှိသလိုကျွန်တော်တော့ဟောတယ်မိုးပေါင်းမှာကျွန်တော်မေ့နေတယ်ဆရာမတို့ကျွန်တော်ရှက်လိုက်တာကျောင်းသားလေးတွေပေါ်မှာကျွန်တော်ကရစ်တည်ကြောင်းကဘာဘောဖြစ်တယ်ကြောင့်ကျွန်တော်မိနေတယ်အီဂျစ်နိုင်ငံကိုဖြတ်သွားတဲ့နိုင်မြင့်ကြီးဘယ်လောက်ရှိသလဲကျွန်တော်ဘုကမဘာလို့လဲမှတ်လားတယ်လီဖုန်းလေးနဲ့ပဲကျွန်တော်ငါတော့မသိတော့ဘူးအာယုံနောက်နေပြီဖုန်းနဲ့မိမသိတော့မထင်ပါရဲ့ဘယ်လောက်ရှိသလဲ how long ကို how long is the Nile River how long is the Nile River The length of the Nile is 6,650 kilometers. 6,650 kilometer တဲ့ 6,650 kilometer 6,650 kilometer မိုက်တဲ့ကဘာကြီးကွာဘာမေးကြတယ်လို့အင်္ဂလိပ်လိုမှန်မေးအကုန်ဖြေတယ်ဒေါက်စုအဖေရဲ့မွေးနေ့ဖြေတယ်ဒေါက်စုအမေရဲ့ရွာနာမည်ပြောအကုန်ဖြေတယ်ဘုံလိုမှန်မေးကဘာလောကကြီးကတရောက်တောင်ကောင်းတဲ့ပစ္စည်းတွေလက်ထဲရောက်ပါလဲနဲ့ကျွန်တော်တို့တိုင်းပြည်နောက်ကျနေရခြင်းကြောင့်ပြည်သူပြည်သားတွေစိတ်ဓာတ်မပြောင်းလဲသေးတာလေကျွန်တော်လူတွေမပြောင်းလဲပဲကိုယ်ကဘာမှလုပ်မရဘူးလူတွေပြောင်းလဲဘာလို့မရဘူးမြန်မာနိုင်ငံဟာကမ္ဘာမှာဆရာမတို့နောက်ကျဆုံးငွေကြေးရေးနောက်ကျဆုံးပညာရေးနောက်ကျဆုံးအာကစားနောက်ကျဆုံးကျန်းမာရေးနောက်ကျဆုံးအသိဉာဏ်ပညာနောက်ကျဆုံးတော့ပြောနေတာအဲ့ဒါတွေပြောင်းလဲဖို့ဆိုတော့လူတွေမပြောင်းလဲပဲနဲ့ဘာမှမဖြစ်နိုင်ဘူးလေကျွန်တော်တို့ပြောင်းလဲဖို့လိုတာပေါ့ဒါကြောင့်ကျွန်တော်ညခေါင်းစီပေးထားတာပါလေပြောင်းကြစုဖြစ်ပါတယ်ကျွန်တော်စင်မော်တက်တဲ့ချိန်ဒီ8နာရီနဲ့9မိနစ်ဆိုတဲ့အတွက်ကျွန်တော်9နာရီ9မိနစ်ဆိုရင်ကျွန်တော်10နာရီပြည့်တယ်ပေါ့ခု9နာရီ20ဆိုတဲ့အတွက်ကျွန်တော်ဒီ15မိနစ်ပို့တယ်ပေါ့10နာရီ15ကြာသွားတယ်ပေါ့ကျွန်တော်တောင်ပြောမပြောတဲ့အတွက်နောက်မှာကျွန်တော်ညီငယ်လေးအကြီးတော်ရှိပါတယ်မောင်သားချိုရဲ့အသက်ဘဝကြောင်းကတော့မောင်သားချိုဈေးမရောက်ပါဘူးမောင်သားချိုကားတွေပါဒီမထောင်ထားပါဘူးမောင်သားချိုဒီနှစ်33နှစ်လုံးရန်ကုန်တက္ကသိုလ်မှာကျွန်တော်စာသင်ခဲ့တယ်ညီမသားပမောက္ခပါကျွန်တော်နံပါတ်1စာရေးတယ်ကျွန်တော်စာအုပ်လေးကိုရောင်းနေတယ်စာအုပ်ပေါင်းဖြတ်ထားတာ86အုပ်ရှိတယ်ကျွန်တော်အဲ့အလုပ်ကလွယ်ပြီးဘာမှမလုပ်ဘူးစာပေသင်ကြားခြင်းနဲ့စာအုပ်ရေးခြင်းဒီတိုင်းပြည်ရဲ့လူအဖွဲ့အစည်းကိုပြင်နာလို့ကျွန်တော်ယူကြည့်တယ်ကိုယ်တိုင်လည်းပြင်အောင်လို့ကျွန်တော်ကြိုးစားပါတယ်ကျွန်တော်ဟောပြီးရင်အကြည့်တော်တက်လာပါလိမ့်မယ်ပြီးချင်းသူပြီးတိုင်းကျွန်တော်တို့ကားပေါ်တက်ပြီးရန်ကုန်ပြန်မှာပေါ့ကျွန်တော်တို့9နာရီလောက်ရောက်မယ်လို့မှန်းပါတယ်ကျွန်တော်တနားရီတော့ပြေးလို့ရပါတယ်ကျွန်တော်9နာရီမှာတော့၄စိတ်တစ်ခါပြန်ဆင်းရမှာပေါ့လေပြန်လက်မှတ်ကိုကျွန်တော်ပို့ထားတာ10နာရီကိုလေဖြစ်နေတော့ရန်ကုန်၄စိတ်ကိုကျွန်တော်9နာရီရောက်မှာပေါ့ပြီးရင်မန္တလေးကိုစီးပါမယ်မန္တလေးမြို့ထဲမှာသွားပဲနဲ့စစ်တပ်ကကားလာကြိုပါမယ်ကျွန်တော်မနေ့ကနေ့ကင်း10နာရီမှာကျွန်တော်စဟောမယ့်နေရာကတော့မိထီလာလေချောင်းတက်ကူဖြစ်ပါတယ်လေမြန်မောင်းတင်နေတဲ့စစ်ကူလေးတွေပါပဲကျွန်တော်ဖိတ်ထားတယ်မနေ့ကပြီးရင်တို့ကားနဲ့မန္တလေးလိုက်ပို့ပါလိမ့်မယ်မန္တလေးနန်းတော်ရှေ့မှာမနေ့ကညဟောပါမယ်တပတ်ကမနေ့10နာရီ94နဲ့ရန်ကုန်ကပြန်မယ်ကျွန်တော်လျှောက်သွားနေတယ်ကျွန်တော်တို့လုံကစာရေးတယ်စာသင်တယ်ဒါပဲကျန်တာတွေလို့မလုပ်ဘူးအခုကျွန်တော်အငြိမ်းစားယူထားတယ်သို့တော့အငြိမ်းမစားရပါဘူးရန်ကုန်တက္ကသိုလ်မှာကျွန်တော်ပြင်ပပမောက္ခအနေနဲ့ကျွန်တော်လူ100ကျော်ကိုကျွန်တော်စာသင်ပေးနေသေးပါပဲဒါကြောင့်ပြောချင်တာကျွန်တော်ကမြန်မာနိုင်ငံတကယ်လည်းပြောင်းလဲစေချင်ပါတယ်ကျွန်တော်တို့ဟာဘက်ပေါင်းစုံကနောက်ကျခဲ့တဲ့နိုင်ငံလေးပါသူများနိုင်ငံတွေကရည်ရပြုံးညပျော်ကြရွှင်ကြနဲ့ဆရာဆရာမတွေပြီးတော့ကျွန်တော်စိတ်တောင်ကြည်ကွဲပါတယ်သူများနိုင်ငံတွေမှာအလုပ်လုပ်တဲ့ကောင်လေးဝရတယ်အလုပ်မရှိတဲ့လူတွေလည်းဝရတယ်ဘာလို့ဝါလဲဆိုတော့အလုပ်မရှိတဲ့ကောင်တွေကိုကပ်ပြားလေးပေးထားတာအမေရိကန်ပြည်တော်စုမှာအလုပ်မရှိတဲ့ကောင်တွေကပ်ပြားလေးတော့ရွယ်လေးအပြားလေးပေးထားတာကျွန်တော်ကောက်ကြည့်တာချစ်စရာကောင်းလိုက်တာ food stand နဲ့ရေးထားတယ်နော် FOD food အမေရိကန်မှာလေ STAND stand တစ်စိတ်ကောင်း food stand အစာစားတဲ့တစ်စိတ်ကောင်းနဲ့အလုပ်မရှိတဲ့လူငယ်လေးတွေကဘွဲရပြီးကစားလေးတွေကပ်ပြားလေးတွေနဲ့ဈေးဆိုင်ကိုဒီဝယ်လို့ရတယ်လူပြိုကာလာသားကိုပေးထားတာအမေရိကန်ဒေါ်လာ600တန်တယ်ဆိုတော့9သိန်းပေါ့ပမာလူမိမနဲ့ကလေးတွေက15သိန်းတန်တယ်အဲ့ကပ်ပြားလေးဘူးကြတယ်အဲ့ဒီကပြားလေးတွေနဲ့ဈေးဆိုင်ဝယ်တယ်ဆန်တဲ့ပြည်အမဲသား30သားအမဲသား50သားတို့ဒီဘူးနှလုံးပါညာနဲ့အဲ့ကပြားပြလေးကလစ်နှုတ်လိုက်တယ်9သိန်း5000ကျတယ်8000ပဲကျန်တယ်ရှောင်းတော့အဆင်ပြေတယ်နော်အဲ့လိုနော်အဆင်ပြေတယ်နော်ဩစတြေးလျအော်ဇီမှာအလုံးမရှိတဲ့ဗမာတွေလူတယောက်ကိုဘယ်လောက်ပေးထားလဲကပြားလေးတွေနဲ့12သိန်းလင်မယား2ယောက်24သိန်း
ခလေးရှိရင်6သိန်း30အလုံးမရှိတဲ့မိသားစုတောင်းကိုတိုင်းပြည်ရတဲ့တစ်ပင်ရောင်းတဲ့ပတ်စံကဏ္ဍရောင်းတဲ့ပတ်စံငရှင်းရောင်းတဲ့ပတ်စံကြောက်စင်းရောင်းတဲ့ပတ်စံဗရမ ्या ရောင်းတဲ့ပတ်စံရွှေရောင်းတဲ့ပတ်စံဓာတ်ငွေရောင်းတဲ့ပတ်စံရေနံရောင်းတဲ့ပတ်စံအဲ့ဒီရတဲ့ပတ်စံနေနဲ့နိုင်ငံတော်ကလူတွေကိုအလုံးမရှိတာထောက်ပံ့ထားတာဩစတြေးလျမှာ7သိန်းနေဟိုဒီမှာကျွန်တော်တနေ့ကိုတစ်ခေါက်ရောက်တယ်နော်ကျွန်တော်ပမာဒီမော်တော်ကားတွေနေဒီနေရာတော့24သိန်းအစီအပြေရတာနော်ကိုယ်နိုင်ငံပြန်ကြည့်တော့ကျွန်တော်တို့ဖက်တီပဲလောက်တော်လဲမဝအလုံးမရှိတော့ဘူးမထောက်ပံ့ဘူးအသက်60ပြည့်ရင်ကပ်ပြားတွေနဲ့အော်စီမှာကပ်ပြားတွေနဲ့ဓကကပါလေကားစီနဲ့ရထားစီတာအဲ့ဒီကပ်ပြားပြပြီးကားစီရင်အသက်60ကျော်ရင်ဝန်ထမ်းလုပ်လို့မလုပ်လို့တောမှနေတောင်မှနေချောင်းထဲမှနေညောင်းထဲမှနေ10% ပဲပေးရတယ်ရန်ကုန်မန္တလေးသူနာစီရင်2000အဲ့ဒီကပ်ပြားရှိတဲ့ကောင်က2000အရှင်ပြလိုက်တာဆရာမကြီးဆရာကြီးတွေနောက်တော့ကပါလေဆေးဝယ်တဲ့ကတ်တယ်ဆေးကုတဲ့ကတ်သူများကလည်းလုံးခွဲတာ2သိန်းအဲ့ဒီကပ်ပြားရှိရင်2000ပဲကျွန်တော်ကြည့်နေအရှင်ပြလိုက်တာလူဖွဲ့စီကကျွန်တော်ကိုစနစ်ကြဖြစ်သွားပြီပေါ့ဒါမှတော့စကားရှိပါလိမ့်မယ်နောက်မှကျွန်တော်ညီငယ်လေးရောက်ပြီလားမသိဘူးကိုအကြီးတော့သူဟောပါလိမ့်မယ်ကိုဒီကျွန်တော်တို့နားထောင်ပြီးတာကျေးဇူးတင်ပါတယ်အမှားတွေရှိလဲဖွင့်ရစီခြင်းနဲ့ကျွန်တော်ပေးခဲ့တဲ့ကောင်းတွေကပါလေဗျပြောင်းကြစို့မြန်မာနိုင်ငံပြောင်းဖို့အတွက်ပြည်သူလူထုမပါဘဲနဲ့မဖြစ်နိုင်ပါဘူးခုနားထောင်နေတဲ့ဆရာမတွေရောကျောင်းသားကျောင်းသူဟောင်းများရောပြည်မျိုးဝါစပြီးချစ်သူများနဲ့တကွာမြန်မာတနေငံလုံးပူတာအိုကနေပေါ်တောင်းထိတာချီလေးကနေပြီးတော့မှကလေးတပုတ်ထိစိတ်နေစိတ်ထားတွေတောင်းနေထိုင်ကြပါစေလို့ဆုတောင်းနေကျွန်တော်ညီကုန်းချုပ်ပါတယ်ခင်ဗျာတော့ပါလို့နော်